사랑해. 아니죠. 모르겠어. 소소소리 밖에 사실로래. 아니죠. 리마. 난저로 레베이 내 이자고 일하고 해보라. แล้วจังลูกวะล่ะล่ะพี่น้องรู้จังลูกวะล่ะตีบาเลยเนาะตีบาเลยแกบาลูเบ้ก็ชื่อมารู้ตุยนี่เอาจักได้หาคนลาไปได้ดูดิเนี่ยอ๋ออันนี้ชัวร์เลยจื้อได้เนาะน้องมาถ่ายเหรอตะกาเลยบาเลยพ่วยมาอูจนเอาแท้มวยอ่ะเราล่ะมวยอ่ะบาเลยกวยมวยอ่ะขนาดนี้ไปเอาอีนูอีได้นี่เนาะนี่บาไปดอดีเนี่ยตู้มวยนี่เลยมันแน่ซ้อๆๆชายีโมชูไปแล้วเลยพยาหูปิ่นนี่เลยแห่ฮะดีเนี่ยอ่ะปั้นตึงไงมวยนี่ เดี๋ยวเลยอันนี้ชัวร์เลยเปล่าจนเอาซูซิกระจูเปล่าท่ามูอ๋อไม่ได้ดอกงางัดถึงมามวยนี่ไล่จ่อญาณนี่มาล่ะถ้ามาแป้นึงไงแป้นึงไงซ้ายบ่ยาเสียซอซิแป้นึงเนี่ยไปป่ายรู้ป่ายนี่ขอเนี่ยดูเลยว่าโหอะไรจังอ๋อเงินถั่วใส่นี่แหละโหเหม็นแค่สุดเลยก็มา ဟုတ်တယ်ဆရာမသိရင်ပန်းသွင်းငယ်ကိုမင်းကသူ့ရည်သားကြနေတာဟာဘာကွာဟိုမဟုတ်ပါဘူးဆရာဟိုကျွန်တော်အမြင်ပြောတာပါဆရာဟိုသူ့ဘက်ကသာဖြစ်နေတာပန်းသွင်းငယ်ဘက်ကအေးဆေးပါဆရာပန်းသွင်းပန်းသွင်းမင်းကနေနိုင်အတွက်ပဲဖြစ်ရမယ်ဆရာဒီနေ့ကပန်းသွင်းငယ်မွေးနေ့ဆရာတည်တယ်ပန်းသွင်းငယ်နဲ့ပတ်သက်သမျှ อารมณ์ว่าอุ้นเอาแท้มางาน่ะลงตาได้มาสิติปันด้วยไงอ่ะตาหาอัจฉิก็ไม่ตีตาบาปันด้วยไงอ่ะไม่เอาอย่างฉิเกราบากว่าเออปันด้วยไงอารมณ์อ่ะนั่นน่ะนึกแซ่มเลยนะหาหนูมาไบซ่าบาบีซะๆหน่อยจําเมนูเนี่ยจังหวางนี่เนาะซ่าๆยกไปดูอยู่ก็เราหามะนี่ลาบาบีเฮ้ยลาบาบีเฮ้ลาบาบีเยอะเอ๊ะซ่าๆซ่าๆ การที่อาลุงซาลุงยาบีเป็นอะไรตั้งแต่ยิ่งเป็นด้วยยินดีมากที่ได้ลูกอินสันได้อาลุงพี่ว่าบ้าสิโคตรสนุกเลยจะมาเจอพี่บ้าสิเฮ้ยฮัลโหลตั้งแต่ยิ่งอาลุงเนี่ยที่ไหนที่ไหนตั้งแต่ยิ่งในอาลุงเนี่ยเป็นด้วยลูกเป็นลูกอินสันได้ทัดดูทำยาพี่ว่าบ้าสิลูกสุดดังไปเลยเนาะ โอ้ยังไงลูกโอ้บ้าเก่งอยากเก่งจนมาแต่ไหนวะบ้านที่กูเรียนจะให้จ่ายสั่งจอดูหรือว่าจริงเนาะได้ป่ะเนี่ยงาลูกว่าเลยบ้านละสองมาไม่เป็นไงเนาะบ้านละละจิ๋มอ่ะโอเคโอเคจุลีชวนดูสายนี่ติดติดยาเลยจริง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 เงี้ยเดียวละโอ้ยเจ้าชายเจ้าพ่อพ่อเนี่ยเจ้าพ่อเนี่ยเอาไปให้เจ้าพ่อเจ้าพ่อเนี่ยเงาเลยไม่รู้น้องงาเลยยามยาเลย เออไอ้เจ้าเนี่ยไอ้เดียร์เนี่ยนี่จ้ามาเนี่ยนี่ตายมาบ้าเฮ้ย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 เฮ้
စားမဲ့လူလည်းမဟုတ်ဘူးငါပန်းသွင်းငယ်တဲ့မင်းလည်းကောင်းပါဝင်ဟာမင်းဒီဟာလေမင်းတို့ကောင်ကဘွားသူတွေလေဟာငါကပြောချင်အောင်တက်တက်လုပ်တဲ့ဟာမင်းကစားမလို့ဘုံမြောင်ကချူပြောထားတယ်လေမတူဘူးလေဟာငါကနေ့ကိုသူများရဲ့တဲ့ပူပြီးတန်ဖိုးထားတဲ့လူဆိုတော့မင်းရဲ့မွေးနေ့လေးမှာပူပြီးလေးနဲ့စေချင်လို့ငါရဲ့မွေးနေ့လက်စားဟဲ့နေ့စီပန်းလေးလှလိုက်တာဟာငါမြတ်နိုးတဲ့နေ့စီပန်းလေးကိုငါ့အောင်မွေးနေ့လက်စားပေးရတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်မလိုတော့ဟာတန့်စင်ဆိုတဲ့ငါပန်းသွင်းငယ်ပုံမှာဘယ်တော့လိုက်ပြီလဲဆိုတော့မင်းတိမတ်ပြုတ်ရင်ငါကျင်တ်ပါလေဒီပါငါသိမှတ်ပြီပါလေ။နေနိုင်။အနီမလာလိုက်ရလေ။ဒီမျက်စိမမြင်ဘူးလား။မြင်လေ။နေလို့ရကရိုင်းလုံးလုံးငါမေးလိုက်တာ။ဘာရိုင်းတာမဟုတ်ဘူး။ဒီကောင်ကသာလေငါရဲ့ခွင့်ပြုချက်မရဘဲနဲ့ငါခြံထဲကိုကျူးကျော်ကျော်ဝင်ရောက်ပြီးတော့နင့်ကိုအစီလုံး။အဲ့ဒါကိုအမေကလို့လောက်တာ။ဟဲ့။နေရလေ။ရိုင်းအောင်လည်းမကောက်တော်တော်အောက်တန်းချတာပဲ။ပန်းသွင်း
你这老头子成年了嘛的，你没哪里啊？人家就不好嘛。你到底来吧啦？你老路没有事啊哩？哎，你这个还假的，我公明那边，我那老哪得的嘿？我嘞，你我起码打仗了，提供我那老哪？两代呢？没拿我钱呢，我们拿嘛？比如班队爱拿嘛的，我没有么面子。这样的话，我这些没拿我钱的好嘛？哎呀，没拿我亏毛子了，毛都是交不起。我都提前了，拿的出来，班队爱为你么了？反正你赔了来了，没事。我老五瓜，我老早呢嘛，老家没路，不得想路。哎，这老没有啊，表他的家嘛，努力的学过来没事。明天太阳的树，你怎么报的？哈哈哈哈哈！嘿呀，单身说的啊嘞，乔丹长得挺好，不胖，还长得对娃的样。哈哈哈哈哈！单身，单身，没有钱的黑脑阿家比较内行呢，你会买油片？哎。哎呦，俺嘞亲爹呀，亲爹，米贵呀，米贵买多少嘛？别了，别，哎呀，别，俺等着嘛，哪里呀？我今天我请你嘛，也没地方呢哈。对呀，对呀，啊，古生啊，跑住了，可有边上背的什么事也说，你都不报。你别，但是俺等着嘛，哈。哎呀，古生你嘛，都那拍洋片的，没弄我家嘛瓜。好了，等个劲，班队，好了，变没哈？好了，快点，快点，班队。我都来变没？班队，我都变弄没哈？爹奶，你阿哩，你阿这个不生气的，说比狗毛来的高没？爹你阿，你钱收没没？我比你那什么高毛都白差了你呀！我这老板工的，我这老爹老爹老老大把柄嘞！啊，可怜你阿哩，我奶奶的阿听我阿哩收家的，我每年有来贴息的，你有哩？我爹阿毛来的呀！那你用啊，不当那么久嘛？哎，那嘞，你用别搞那嘛，不得看嘛？啊，教看嘛嘞，冇。你用那不得的都蛮的妙嘞，都快没人背你没数了。哎，杨三哥，哎，有个，你用啊，把你的快递拿起来，转过，转起来，转过。大米，爬路也路标啊，哦，大米，王奶奶，大米啥乌冬嘛嘛了？也罢了，屋里啊，班队也只能硬来咕噜，奥尼家，奶油尼家，班队。你看嘞，阿婆还得给工人来嘛。你那阿婆六百瓦了，电对米了，啥不进？阿婆来都六百瓦，你讲我多钱了？阿婆中午拿来收一条，不然好啥漏了的。你那阿爸偷着，阿婆阿衰了，都赔狗赔不过，狗让阿婆来人追上来呀。俺都爱买那块嘛，俺现在他妈偏要那块瓜。铁路比嘛最多了，铁路高没有，俺就来交钱。给没扒了没？俺来堆山呢，一刀呗。你看我渡过都给大家他亲自把都追缴了呀。刀兵谁敢不偷来是吧？别来我。哎呀，奶奶，好嘞。没有就问出来了。现在他在弄了，没有看他的读书了，那才没补地吧。哎呀，前年呢，前下呀，小贝来呀，没不会生意嘛。啊，我们都看不了啥，没进来。哎呀，但是没有我特别的地背来没，没就把我打那么对呢，没就别看没吧，对吧？不然这十大的赵文班我痛苦被打呢，没早说叫你再救我的话来没？没弄你快点，那我看班队那么俺们年轻，俺那后边不？但是你那你老妈养伢爹的，你把路都给别人家撇掉了。就你那么张扬的那么呢？张扬的也没几把。哎，讲呢不得的，我爹嘛张扬也往往跟他说的。大路，俺女儿不老吃的，俺爹。
ာတောင်းထားတဲ့ဖြေကိုပြေးတင်နေပါလေ။ဘယ်မရမချင်းငါအချီရေးကိုမစင်စားနိုင်သေးဘူးလို့ပြောမှာပြောထားပြီးသားပဲဟာ။နေနိုင်တို့အိမ်မှာကြုံခံပြီးကားမောင်းနေရတယ်ငါအဖေရဲ့ဘဝကိုကယ်ဖို့အတွက်။ငါပညာတတ်ကြီးဖြစ်မှရမှာဟာ။ငါတို့ဘဝမနာလေပါလေဟာ။ငါနားလေပါလေဟာ။ဟိုဒါပေမဲ့နေကသူတို့အိမ်မှာနေနေနေဖေသူတို့ရဲ့ကြုံဘဝနဲ့လို့အောင်ကြိုးစားရင်နေမှာနေနိုင်တယ်ပါပါမောင်ငါစိုးရင်လို့ပြောနေတာအဲ့အတွက်တော့စိတ်ချစမ်းပါဟာဘလို့အခြေအနေဘလို့အကြောင်းမျိုးနဲ့မှာငါဘဝအောင်နေနိုင်လက်ထဲအရောက်မခံဘူးဆိုတာငါရေးရေးပြောရေးအပြောမကြည့်နဲ့ပန်းသွင်းနေနိုင်ဆိုတဲ့ကောင်ကအတကြီးသလောက်အရှင်ဝါကလည်းကြီးတယ်အဖက်ဖက်ကလည်းပြည့်စုံသူနှင့်ကိုမရရတဲ့နီးနဲ့တိမ့်ပိုက်သွားလိုက်အဲ့လိုမျိုးဖြစ်လာလို့ရတော့လေငါကောင်ကတက်တင်ပြလိုက်မယ်တိလားငါဘဝကောငါအချစ်ကောနေနိုင်ဘယ်တော့မှမပိုင်စေရအောင်ငါဘဝမှာအမုန်းဆုံးကလည်းနေနိုင်မယ်ငါသိရင်တော့မှလေသူ့ကိုမုန်းတဲ့စိတ်နဲ့ပဲငါသိမှာအဲ့နီးမြင့်မြတ်မှတ်ထားငါသွားတော့မယ်လည်းကွာမင်းလည်းအတမီးပါပဲ။ဟာလေးစိတ်ကူးရင်နာတော့ကိုလေးရဲ့။ဟဲ့။ငါစိတ်ကူးရင်တော့ဟုတ်ဘူးကွာ။လက်တွေ့သမားလက်တွေ့သမား။မလေးမညာတာဘက်မညာစမ်းပါနဲ့ကိုလေးရဲ့။ပန်းဆိုရင်ဘယ်ပန်းမှစိတ်ဝင်စားတဲ့ကိုလေးရ။ပန်းပွင့်လေးကြည့်ပြီးငိန်နေပုံထောက်ရင်တော့အဲမဟုတ်မှလည်းရော။ပန်းသွင်းငယ်ကြောင့်စိတ်ကူးရင်နာမှလား။ဟာမင်းသိရင်လည်းသွားတော့ကွာ။ဟာသွားတော့မှဖြစ်သေးဘူးကိုလေးရ။ဘာဖြစ်လို့လဲ။ကိုလေးတို့အရေးကြီးတဲ့တဲ့တခုပြောစရာကြံသေးလို့ကိုလေးရ။ဟာတော့အရေးကြီးတဲ့တဲ့။ဟုတ်တယ်ကိုလေးရေအနှုတ်ယူပုံပုတ်ကွဲတဲ့လောက်ကိုအရေးကြီးတာကိုလေးရ။ဟာဘာသတင်းမလို့လဲဟာ။ကဲပြောပါဒီတိုင်းပြောတော့ဘယ်ဖြစ်မလဲကိုလေးရကပြေးမယ်ကွာပြေးမယ်အော်ဒါမဲ့မင်းသတင်းရဲ့အခြေအနေပေါ်မှာကြည့်ပြတော့ငါပြေးမှာနော်ဟုတ်ကဲ့ပါဗျာဟုတ်ကဲ့ပါဟိုကိုလေးရပန်းသူကိုလေတန့်စင်တဲ့သူတွေ့ခဲ့လားဗျာဟဲ့ဟဲ့ဟဲ့ဒါလုံးဝမဖြစ်နိုင်ဘူးဘယ်တော့မှလည်းဖြစ်မှာမဟုတ်ဘူးမင်းအဲ့လိုမျိုးပောက်ကဲရှောက်မပြောနဲ့ပန်းသူရငါ့အတွက်ပဲဖြစ်ရကျွန်တော်စကားမဆုံးသေးပါဘူးကိုလေးရသူတို့ကဒါချစ်သူဖြစ်ရမကားလို့ဟဲ့မင်းကအဲ့စကားတွေမပြောနဲ့လို့ငါပြောထားတယ်နော်อ๋อพ่อก็พ่อก็พ่อก็ไปเลยกูเลยโหตรุก็เลยเล็ดถ่ายได้ดาหมดอ่ะกูเลยมาจู้ซ้าไปกูเลยอายชิบาเลยกูเลยอ่ะกูเลยเส้นน่ะตั่นเส้นเส้นสรว่าแล้วตะช้าสิว่ะกูเลยอ่ะเอกว่ะเมนตีติโหลเมปั้นตีติไอ้ตึกกองตูอ่ะอะไรไม่กลับว่ะกูว่ะงาตูก็บลาฉิดเดบลาเมญนูเลยสรว่าแล้วตูไม่ตีบ้าสุบ้ามาไม่ตีกว่ะสิมากองให้มาแล้วกูเลยอ่ะกูเลยอ่ะปั้นซุงแกกูฉิดไปฉิดไปฉิดแต่จังมาพ่นมาเปล่าดากูเลยอ่ะเปล่าล่ะบ่ပြောတာမှအချိန်ချင်းခါခါကိုပြောတာဒါမှမဟုတ်ငါ့ကိုအတိမတ်မပြဘဲနဲ့သူ့ပြစ်ခါပဲပြုတ်ပြီးခဲ့တာအကူလေးကချစ်တဲ့စကားကိုမြင်းနေတာငုံချိုးမှမပြောတာကိုလေးကကဘာမှရှိတဲ့မိမလာရအချော့ချာအမြောက်ကြားရဟိုကျွန်တော်ပြောတဲ့အတိုင်းအကူလေးမယုံရင်စူးစမ်းကြည့်ပါလားအကူလေးအနေထားနဲ့ဆိုဖြစ်နိုင်ပါလေကိုလေးရပန်းသွေးငယ်ရဲ့အချစ်ကိုရဖို့ဆိုရင်သူလက်ခံသူဖြစ်စေလက်မခံသူဖြစ်စေငါတော့မရရအောင်စူးစမ်းပန်းသွေးနေခုပြရပြန်ငါ့ငါပြရတယ်မလားနင်းနဲ့ပါဆိုင်ပါဆိုင်လာဗောနင်းကငါ့ခြံထဲမှာနေရလေနင်းရလေယောက်ျားတံမဲနဲ့ပစ္စည်းကောင်တိတ်မောက်တာပဲစကားပြောရင်ငါ့ခြံငါ့ခြံတယ်နင်းသိထားဗောကလေနင်းခြံထဲမှာငါတို့ကအလကားနေနေတာမဟုတ်ဘူးငါတို့ရဲ့လောက်အောင်တန်ရတန်ချင်းပေးပြီးတော့နေနေတာစံပေးလို့စီရတော့နင်းမန်းတက်တိုင်းတက်ပြမိနဲ့နင်းထင်းနေလို့ထင်းလို့ရပန်းသွေးနင်းကိုဟိုကောင်တန့်စင်နဲ့မတွေ့ပါနဲ့လို့ငါအကြိမ်ကြိမ်တားထားရကြနေဘာဖြစ်လို့အခုသွားတွေ့ရလဲ။နင်ကငါ့အဖေလား။ငါရဲ့အုတ်ထင်းသူလား။ငါ့အဖေကိုငါခွင့်တောင်းမိသွားတာ။အဲ့ဒါနင့်ပူလား။ဟာပူတယ်ဟာပူတယ်။ငါနင့်ကိုငငယ်လေးတိုင်ချစ်ခဲ့ရတာလေ။နင်ငါမျက်စိရှေ့ကပျောက်သွားတာနဲ့ငါရင်ထဲမှာပူလောင်းနေတယ်။အထူးသဖြင့်ဟိုကောင်တန့်စင်နဲ့နင်ပတ်သက်နေတာ။ငါရင်ထဲမှာနေလို့မိလို့ကိုပူလောင်းနေတာပဲဟာ။အဲ့ဒါနင်သိလား။နင်သိရလား။နင်ဘာကြီးလဲပန်းသွေး။ငါပြောတော့နင်မယုံလို့လား။ဟမ်ยุบมาเด้ยุบเน่งาเลยเนี่ยตะนาลูกหีอ่ะห่าวเนี่ยตะนาบ่ผิดหรอกห่าวเด้ลิงาเนี่ยตั้นเซนเนี่ยต้วยนี่ปะตะนี่ดาโอ้เนี่ยเย็นเนี่ยมาณีหลุมี้หลุปูเด้สรอกอะคู่ลิเนี่ยเย็นเนี่ยมาลองมี้จาบ่เป็นสิดอเลยติล่ะบ่หลุเลยสรอกงาเนี่ยตั้นเซนเนี่ยอ่ะดิฉิตุลิผิดตัวไปบ่
ไปด้วยนี่แน่หัวตัดสินน่ะชิดตัวผิดตัวจ่ายพุล่ะถ้าสามมาหอกดิงาอะกูไปตัวอภิไปแกพุล่ะนี่อ่ะไอ้หนูก็ไม่รู้นี่บาเพิ่นรู้เปลี่ยนไปเฉยอ่ะแหละงาจิจองนี่บาเพิ่นรู้ติบ่มาอยู่ล่ะแหละชะนี่โนนี่บาเว้ผิดๆอกูเฉยอ่ะซะงาเนี่ยก็ป่ายใส่หมดด้วยอเมียนซงจูตาတော့ ยาวเลยบีโลเว้ยเปียวย่ามาบ่กูพูกินเลยกูเสียบาเกษตรไปไถว่ายาวเลยเลยเสียโหไข้เสียชินเลยจนขอเลยบ่จุดตาไอ้รอบนี้อึถึงไม่ปีนน่ะบูเปียดิกิษาเราจนมาเปียวแทบบูเปียไม่ช่วยอโจจองเปียวเปียเลยซะมองเปียอ่าดิโลกูพูไงหิโหบลูเปียออกมาเลยสรอกเลยอะกูเสียยี้โดลูยี้เลยลาได้กิษาเลยโหลูยี้เลยกิษาเลยบ่ฮู้เนาะเอ้โหไข้เสียเสียชิโดลาละเลยบ่ฮู้บู บ้าเจ้าหน้าตะเลยสุดาโหมีเสียชื่อเดโหบ้าเกษตรเลยสุดโหจม้าเราอ่ะลูกจี้เนี่ยหนีบีเกดรอรอโชว์อ่ะเค้าเนี่ยลูกยิงกูไม่เอาหรอกบลูขอเลยบ้าเจ้าเนี่ยบ้าเกษตรเลยอะเนี่ยไปไต่บัดเลยต่อไปจ้ะเราจะมาเปล่าๆดิลูกเนี่ยโหอุลิยะตะมีปั้นตึงแกโหเลยโหจนว่ามีตาผาตาบีบีอะลาด้องน่ะบาอย่าฮะหอดเตะกูพูไงยีตะมาตุ๊ตาล่ะดิเค้ามีตะมีอยู่มิตรตาชีล้นลูกไม่อยากเอาต้อมไปบาเลยเปีย เนี่ยเอาจุกกูนับปุ๊ดะซาลงเลยเปียจุกก็เลยโกวันปูซามณีดาโซดโลบ่บ่จุกตาปูซามณีดาโซดโลมีดาผาดาบีบีลาไปตองย่าย่าดาบ่เปียบ้ามาจูตินเปียดาดาบ่ရှိเด้ตั่วอลุษยันเนบีรออลุตบ้าโอ้อนันจิบ่จ่าเด้ตบ้อมิวบ่เข้าบ่เปียอ๋อเฮาบ่ได้อูเลยโหอภิเปียได้ตัยมาเว้ จนอลิโหปั้นทุ้งไงโหงงเงเลยอะไรยังกูเช็คแค่ล่ะวะตะแกกูเมตตาสิเมตตาแม้เนี่ยฉิดตาวะเปียโหปื้นพี่ได้พยาดิโหต่ายเนี่ยพี่ပြောဆိုလဲပြောရဲ့ပါတယ်ဟိုမပွင့်သေးတဲ့ဖยาတွေကိုတိုင်เนี่ยပြောဆိုလဲကျွန်တော်ပြောရဲ့ပါတယ်ဗျာအေးပါကွာအေးပါအေးပါဟိုဆရာကြီးပြောတာကိုလဲကျွန်တော်အားလုံးသဘောပေါက်ပါတယ်အခုလို့ကျွန်တော်သမီးလေးကိုအရေးတည်ယူနေတန်ဖိုးထားပြီးလာရောက်ကမ်းလှမ်းတာကျွန်တော်
အရေးကြီးပါတယ်။ဒါကြောင့်ကျွန်တော်သမီးလေးရဲ့ဆန္ဒကိုမေးပြီးကျွန်တော်အမြန်ဆုံးကြောင်းကြပြီးပါမယ်။အော်ဟုတ်အားဆိုလဲဦးလေးရဲ့အခုတခါလေးခေါ်ပြီးတော့မေးပြီးပါလားဗျာ။ဟောအဖေဟိုကျွန်တော်ညပြောလိုက်အားလုံးဥဖုငယ်ကိုနားလည်အောင်ပြောပြီးလေ။ဒီလိုဗျာ။ကျွန်တော်မှလည်းဒီသားလေးတယောက်တည်းရှိတယ်မလား။ဒီကလေးလေးလက်ခတ်ပြီးတဲ့အခါမှာကျွန်တော်ရဲ့ပိုင်ဆိုင်ခွင့်အားလုံးဒီကလေးတွေပဲပိုင်ဆိုင်သွားမှာပေါ့ဗျပြောရမယ်ဆိုရင်တော့ဗျာကျွန်တော်မှရှိတဲ့စီးစိမ်အားလုံးနဲ့ကိုဖိုးငယ်ရဲ့တမီးကိုတင်တောင်းတဲ့သဘောပဲအဲ့တော့ကိုဖိုးငယ်တမီးရဲ့ဆန္ဒကိုမေးပြီးပါလို့မြစ်တရခံပါတယ်ကျွန်တော်သဘောပေါက်သွားပါပြီဆရာကြီးကျွန်တော်အားလုံးသဘောပေါက်သွားပါပြီတမီးရဲ့ပန်းသွင်းငယ်ခဏလောက်လာမအောင်ကွယ်ပါရီယာဆရာကြီးကတမီးကိုမောင်းနေနိုင်နဲ့ပေးစားဖို့အတွက်လမ်းရောက်ကမ်းလှမ်းကြတာ။တမီးအားလုံးချမ်းသာပါပြီ။အဲ့လိုဆိုလို့ရှိရင်တမီးရဲ့ဆန္ဒကိုပွင့်ပွင့်လင်းလင်းပြောပါလားကွယ်။လေးလေးတို့ရဲ့ကျေးဇူးတွေတမီးတို့တားဖားပုံမှာဆက်လို့မကောင်းရှိရဲဆိုတာတမီးသိပါတယ်။အခုပြောမယ့်စကားထဲမှာလည်းပြောမှဆိုမှရှိရင်သမီးကိုခဏပါလို့သမီးကြိုပြီးတောင်းပါပါတယ်။သမီးလေးလေးရဲ့သားကိုလုံးဝလက်မထပ်နိုင်ဘူး။ချစ်လည်းမချစ်ဘူး။ပန်းသွင်းငယ်မင်းဘယ်လိုပြောသွားရလဲ။ပန်းသွင်းငယ်
明天都送不了，我们修了。你那把工来说没资源了，白飞爷，那我先接面的，那我接面的，别了，白飞爷，白飞爷，你别拿表了，不要了，白飞爷，白飞爷，白飞爷。谁呀？你呀嘞？你呀这个不生气的，说比狗毛累的还狗今天你牵手妹妹，我比你诺西玛刚刚都背他了你呀！我这老板姑娘，我这老爹老爹家老大爸爹嘞！啊，可怜你啊哩！我奶奶的牙听我拉比少家嘞，我妹奶又来切死嘞！你有哩？我爹阿母奶爹啊！今天咱娘啊不当阿么接嘛！没法讲几年嘞，明年么几年了？俺单身的哇，对嘞。俺也去送班队哦，俺现在样的说臭多嘞，没有，俺别让妈妈买。哎，俺也没阿用的缺点味道，这个俺们是干多人找嘛。俺对俺大，没有别找妈妈买无所谓嘞，没绵绵买他来，买他来不过。大爷没顾虑老子，俺都买他的决心哦，已经撇来买的过。你现在呀，没得手皮开了，但没不好。你给人家路上小皮开了，道理也结束了，但没得他们没好。道理结束了，你还怎么嘞？道理干嘛嘞？干也干，我是干么孬干嘞？也妈咪那些，但没有困了吧？困了吧嘞，妹妹，困了吧嘞。但没被我抓过，身边的。今天俺那卫生间里还包道理耶，道理好哩，但没有的妈妈那是真难过。好吧，班主任，你俺都前面的，背后嘛装抓嘛的哈。你俺有打扮那么秀？而且俺让俺陪俺你老爷嘛阿老老米了，俺陪你那奥超比俺阿老低看明你个啦，阿公俺陪不起哦。我不多嘛，你看你怎么落肉？你不要来帮忙，帮对耶！太美嘞，我不要我话，你有的妈咪打住外地要多，是不要你自己拿吧？不要嘞，把你有，我把龙华生命差了吧？都啥嘛哈？你阿公把猪肉还要拿上门呢？阿公撇开了别的哪里阿龙阿哩？你是哪组人？我对比他，你阿哩？我阿哥话的皮来提，我那真的把人说的单手来偷家昂了。我你那眼里那你那阿哥要拉没路，你听你阿妈啦。不好啊，宝贝子爷，我阿哥皮的给啥嘞？我不要个龙王宝宝哈。不光单身了，啥比别的那下了，我都皮了哇。你听到了龙王好宝宝哈？没有我奶奶，你叫啥的？我这大龙没有。你也龙一点，再比比一龙你了。我爸妈也没龙奶，我说妹妹。我阿蒙呢？我正在教。你不话得得龙不得嘛？要学要啥？你念念嘛他？啥话嘞，班队爷？你我有摘得路子，摘得龙毛，不路正在那边摘摘吧。你不话都看没有过，一级吧嘞哈。哎呀，白皮皮，你我都前年样的哟，别嘛穿不打扮嘞哈。哦，你是有的，我别让妈妈闹。阿妹闹了，你别让妈妈面子要哈，喏。你念闹嘛，面子好受呗没？你也没你爱的正事了，我做么对哪样哩？你好用啥米了嘞？我闹哪里差没下酒嘛？你也是阿娃到阿妈了，我老我们的酒。老弟，咱们多少人了？班总，班总。
ိုက်လာတယ်။ဟုတ်တယ်သမီး။ဒေါ်လေးသမီးကိုစိတ်မချအောင်။ဟုတ်ခွဲလည်းမခွဲနိုင်ဘူးကွ။ဒေါ်လေးရဲ့သမီးအတွက်နဲ့တော့ဒေါ်လေးရဲ့ဘဝကိုအနေစင်းရဲ့အစားစင်းရဲ့အဖြစ်မခံပါနဲ့။သမီးရွေးချယ်ခဲ့တဲ့လမ်းကိုသမီးတယောက်တည်းရှောက်ရဲပါတယ်။သမီးအတွက်နဲ့တော့ဒေါ်လေးဒုက္ခမခံပါနဲ့နော်။ဒီချက်ရင်းနဲ့မှနေလို့ရောဒေါ်လေးဘဝကဘလောက်များကြီးကျယ်ခမ်းနားမှမလို့လေ။တက်လုံးလုတ်လာခဲ့တဲ့အိမ်ဘွားဘွားထမင်းကျဲဘွားကရောဘာညာပို့ပြီးတိုးတက်လာအောင်ပါလေ။ဒါမဲ့နေဖို့စားဖို့တော့မပူအောင်လေးတော်လေးရဲ့စန်တဝါဝါနဲ့ရှောက်လန်းမဲ့တမီးဘွားဘယ်စီဘယ်ကန်းဆိုင်မဲ့ဆိုတာမသိဘူးလေ။အဲ့ဒါကြောင့်မို့တမီးကိုဒေါ်လေးကစိတ်မချတာဘော။တမီးလေးကလေဒေါ်လေးရင်နဲ့လွယ်ပြီးမမွေးခဲ့ရပြီမဲ့ဒေါ်လေးရင်ဝင်နဲ့ကြီးပြင်းခဲ့ရတာပါတမီးရဲ့။တမီးလေးကဒေါ်လေးကိုခွဲနိုင်ပြီမဲ့ဒေါ်လေးကတော့တမီးနဲ့မခွဲနိုင်ဘူး။ဘဝတူလေးဖြစ်တဲ့တမီးလေးနဲ့ကိုဖုန်းငယ်မရှိတဲ့ဟောရီချိုင်းနေပါဒေါ်လေးလည်းမနေနိုင်ဘူး။အိုးနေလို့လည်းပြောမှာမဟုတ်ပါဘူးတမီးရဲ့။အဲ့ဒါကြောင့်လေတမီးနဲ့အတူတူလွတ်တွဲပြီးဘဝတစ်ဖို့စဖို့ဒေါ်လေးဆုံးဖြတ်လိုက်တာပါတမီးရဲ့။ဒေါ်လေးကိုတယောက်တည်းမထားခဲ့ပါနဲ့နော်တမီး။တမီးနဲ့အတူဒေါ်လေးကိုလိုက်ခွင့်ပြုပါတမီးရဲ့နော်။ဒေါ်လေးရောကိုင်းပါလေ။မိဘကိုတက်ရှိပြားလို့တင်စားသလိုဒေါ်လေးကလည်းလေတမီးရဲ့ဒုတိယအမိပါပဲဒေါ်လေးရဲ့။မင်းရောငါ့ကိုမုန်းကြီးမုန်းကြီးဝေးဆုံးထွက်ပြေးသွားပြီကွာငါတော့လေမင်းကိုချစ်လို့ငါ့ရဲ့မျက်စိရောပါနေအပြောင်းမခံနိုင်လို့ချောင်းပြီးချစ်နေရတဲ့သူပါပန်းသွေးရဲ့ဆရာဖြစ်ပါတယ်ဒုက္ခပါပဲဆရာရဲ့ဒုက္ခမင်းရဲ့ဒုက္ခငါတို့ကတော့ပူကြည့်လို့လားအဲရပို့ပေါ့ဆရာကျွန်တော်ပြောတဲ့ဒုက္ခဆရာကြိုင်ငါသေသွားလိမ့်မယ်လို့မင်းပြောချင်တာပြောပါကွာပြောပါမင်းကရင်းရင်းစစ်စစ်ကြည့်တာပြောလိုက်စမ်းပါကွာငါဘွားလေးပါပါနေမယ်မရှိတော့တိရာပါကောင်းမယ်ကွာဆာမအချစ်တရဆွဲလာမှုရမကြခင်ပါကချုပ်နေသွားတော့ပါပါကွာကိုကြောင့်ကိုဝဲနဲ့ချစ်နေရတဲ့ငါကိုငါလည်းရင်မလာပါဘူးကွာအဲ့ဒါဆရာပြောညံ့လို့ဖြစ်တာဆရာစိတ်ကြောက်ဆရာအဲ့ဒီအရက်တွေတောက်နေလို့ဖြစ်တာဆရာအဲ့ဒီအရက်တွေအလုံးစုံရှောက်တောက်နေမှဆိုရင်ဆရာပန်းသွင်းငယ်နာမှာရှိတယ်ဆိုတဲ့အကြောင်းအားလုံးတိောက်ကျွန်တော်ရှောက်ရောက်တော့ဟာဟာဟာဟုတ်အဲ့လိုတော့မလုပ်ပါနဲ့ကွာဟုတ်မင်းမကြိုက်ဘူးဆိုရင်ငါတော့မတော့တော့ပါဘူးဘာမှမင်းကောမနေ့ကျတခုတော့ကူညီနော်ဘာလဲတိတယ်ဆရာခေါင်းကိုက်တယ်ဆိုပြီးတော့ပြန်ဖြေမလို့မလားနှစ်ပတ်ပဲရမယ်နှစ်ပတ်ပဲဟာအဲ့ဒါမဟုတ်ပါဘူးကွာဟိုပန်းသွင်းငယ်မွေးရပြီးတိုင်းဟိုငါပုတ်ပေးနေကြသူမြန်နိုးတဲ့နှင်းစီပန်းလေးပုတ်ပေးဖို့မင်းငါစီစဉ်ခိုင်းမလို့ပါအဲ့ဒီအတွက်တော့စိတ်ချဆရာဟာဆိုလည်းပြီးတော့ကွာဆရာဆရာကျွန်တော်သာအချစ်မော်ကောမှတ်တမ်းတင်နေတူဆိုရင်ဆရာရဲ့အချစ်ကြီးမှုဂန်တော်မှာစံတင်လောက်မတန်းတင်ပေးလိုက်ခြင်းလေဆရာရဲ့ดาดอลี่เอ๋ยดอลี่เพ้ยะล่ะแหละโอ้ฉันซี้อยู่ว่ะตะมี้เอ๋ยโอ้ดอลี่เซนามิเลยดีล่ะตะมี้มวยเนี่ยหยอกไปแล้วเนมะเน่ได้มาดิฮอดิโลนี้สิปันซี้มิอเมยหยอกนี่ตัดเด้ห่มแกเนาะดอลี่หึดอลี่แท้เนาะลี่ตะมี้ด้วยยืนไปได้ล่ะเว้ยพี่ไอ้หลูรู้แล้วสว่าตะมี้ติดกันแล้วดาดอลี่เอ๋ยตะมี้นี้สิปันโอ่แม่นโนเด้สุล่ะအမီအချောင်းကောင်းကောင်းသိတဲ့လူပဲဖြစ်ရမယ်။နှစ်စင်မပြဲပို့ပေးနေတာဆိုတော့တမီးကိုရဟန်းချစ်တဲ့လူပဲဖြစ်ရမယ်။ဘာဖြစ်လို့လူကိုယ်တိုင်လာမပို့လာလဲမသိဘူးနော်။ရုပ်ဆိုးလို့နေမှာပေါ့တမီးရဲ့။ကဲဒေါ်လေးဈေးသွားကိုပြန်လာမယ်နော်။ရှင်ဟာဒေါ်လေးပြောတယ်လို့ရုပ်ဆိုးတဲ့တူလား။
ရုပ်ဆိုးတဲ့သူကြီးဖြစ်နေနော်။ရှင်ကနှလုံးသားလာတဲ့သူတရားဆိုတာ။ဘန်းတွေတိ明天我帮你包来吧。没有抓棍没背奶油吧？行了。明天我把工你木路熬打。哎，我没地家木路，没空熬一下锅贴啊，半顿也就来嘛。好的，高明。闹闹，没半顿也就来了嘛啦，不来嘛不得。哎，老妈妈好不歇歇都没说，你也真来了，都比刘大嘛。呵呵呵呵。这叫那高里呗。没有度娘也真来了，都往西洋走啊。လက်ခဏစီရတောင်းအောင်မင်းကပကြီးစီရလားဟေးမင်းအဲ့လိုလုံးနိုင်နေဆိုလို့ရှိရင်တော့ငါရဲ့အသက်လမ်းကြောင်းတော့တော်မလုပ်ပါနဲ့ပါငါရဲ့နှလုံးသားလမ်းကြောင်းကိုပဲရှိအောင်လုပ်ပေးပါအဲ့ဒါမှပန်းသွင်းငယ်နဲ့ငါရဲ့ချစ်ခီးလည်းအသာရဖြုံဖြူမှာဖျက်ဒီကောင်တော်တော်ကြောတင်းနေကောင်ပဲတင်ခဲ့ချင်းတော့ကြောဖြတ်ပေးလဲမင်းတေချာမှတ်တာပန်းသွင်းငယ်နဲ့ပတ်သက်မှုကိုရာတပ်ပံပိတ်လိုက်တယ်ဟုတ်ပြီဟုတ်ပြီမင်းတို့ဘက်ကတာဝန်ကျေတော့လဲငါဘက်ကတာဝန်ကျေရတာပေါ့ဟေးဒါဆိုလို့ရှိရင်ငါတို့တွင်းနေတဲ့နေရာမှာတွေ့မယ်လေโอเคပါโอเคပါဆိုင်ပေါ့ရစီအိုးကျွန်တော်တပည့်တွေပါဆရာ။ဟုတ်ကဲ့ဆရာ။ဆရာအသေးကျော်နားမှာရွှေစင်ညူလိုဝဲနေတဲ့ကောင်ဒီကောင်နေဆုံးမလိုက်ပြီ။နောက်ဆိုမင်းခမ်းဆိုတဲ့ကောင်ကျွန်တော်တို့လမ်းနဲ့လာရဲမှာတော့မဟုတ်တော့ဘူးဆရာ။မလာရဲတာတော့ဟုတ်ပါပြီ။မင်းကောင်နေကနှုတ်ခေါ်လို့ရလား။တော်ကြပြဿနာဖြစ်မှမိကိုချွတ်ချောက်လိုက်တာဒီကားနံပါတ်ပါနေပါဦးမယ်။မဖြစ်စရာဘူးဆရာ။ဆရာပြေကမလွယ်လိုက်တာဆရာရဲ့။ကို့ဘော်တော့နာကြီးမုန်းတီးနေတဲ့သူခိုးချောင်ခိုးက6မိချစ်နေမယ်စာကို့ပြန်ချစ်နိုင်မယ်တယောက်လုံးရွေးလိုက်ပါလားပြောင်းချစ်လိုက်ပါလားဆရာအချင်းနေဆရာအဆင့်တန်းနေဆိုရင်အခုခေတ်နောက်ဆုံးပေါ့ဖလန်းဖလန်းလေးတွေဖလောင်းနဲ့ပေါ့ပြီးရွေးလို့ရပါတယ်ဆရာရဲ့ဟာဆိုင်ပါဟာအချစ်ဆိုတာမင်းပြောသလိုအလွယ်တကူပြောင်းလဲလို့မရဘူးကွာတဲ့လေတခြားသူတွေအတွက်တော့ပြောင်းလဲခြင်းပြောင်းလဲလို့ရမယ်ငါအတွက်ကတော့လေဒီတသက်မပြောနဲ့နောက်ဆက်သက်တော့မှာမပြောင်းလဲအစွဲလမ်းကြီးလိုက်တာဆရာရဲ့အရင်ဘဝအမြစူတောင်းမားခဲ့လေသလားစူတောင်းမယ်ဆိုရင်လည်းကိုချစ်သူနဲ့ပဲပေါင်းရပါသေးလို့စူတောင်းမှာပေါ့ကွာငါဖြစ်ကဘူးချစ်ပါလားလို့နေမှာပါဒါမှမဟုတ်ဟိုတော့ကပန်းသွေးပြောခဲ့သလိုသူ့ရဲ့အမုန်းကျိန်စာတွေကြောင့်အခုလိုတော့ကတွေပက်လေဝိုင်းပြီးရှင်သန်နေရတာနေမှာဘာလို့မင်းရဲ့အမုန်းကျင်တာတွေဟာအရှမ်းကိုထိရောက်ဆူရှာလုံးမှာကွာအလွမ်းလေးကိုစမ်းရည်နဲ့မမျောပဲအကျမ်းရည်နဲ့မျောနေတဲ့ဆရာဘောကရှင်းလေးလိုက်တာဆရာအသေးနှလုံးသားစကားပြောတတ်မယ်ဆိုရင်လေပြင်းထန်လို့နဲ့အလကူဟောပင်လေထဲမှာခြေကုံလက်ပန်းကြာကဲပါယူပါတစားစားနဲ့အော်နေတော့မှာ။အော်တနာလိုက်တာ။မိခင်မိခင်ဘယ်လိုပါကြာလဲ။ကြည့်ပါမျက်နှာကလည်းတန်ရာတွေကမနှဲပါလား။ဟုတ်ပါရဲ့။ဘလိုလူမျိုးတွေကနင်းလိုလူကိုရန်လိုနေကြပါလေ။ပန်းသွင်းငယ်နဲ့ကျွန်တော်နဲ့ပတ်သက်နေတာကိုမကြိုက်လို့တဲ့အန်တီချိုကြီး။အဲ့တော့ဒီကောင်ကပန်းသွင်းငယ်ကိုကြိုက်နေတဲ့ကောင်တို့ပဲဖြစ်မှာပေါ့။ဟုတ်ပါပါလေ။ပန်းသွင်းငယ်ကလည်းပြိုရန်ကြိုက်တဲ့နှင်းစင်ကန်ဖြစ်နေတာပေါ့။မဟုတ်ပါဘူးဒီရွက်ထဲမှာငါ့အောင်ကြိုက်တဲ့သူအဲ့လောက်မရှိပါဘူးတေယဝင်မကြိုက်ဘူးဆိုရင်မဲ့နင့်ကိုကြိုက်ပြီးတော့ကြိုက်နေတဲ့လူတွေရှိမှာပါဘန်းသူငယ်ကမရှိပါဘူးဆိုဟာဒီစမ်းမအောင်နင့်အလုံးနဲ့ပတ်သက်ပြီးတော့လေနင့်ကိုမကျင်နေတဲ့သူတွေပါလေမရှိလား
မရှိပါဘူးပန်းသွင်းငယ်ဘာဖြစ်လဲဒီကိစ္စပန်းသွင်းနဲ့ပတ်သက်တယ်ဆိုတာကိုသိကြနေပြီဒီလိုကိစ္စမျိုးတွေဖြစ်လာတော့ပန်းသွင်းကိုစိတ်မချတော့ဘူးကို့သဘောပြောမယ်ဆိုလို့ရှင်တော့ဟောကတော့နာနေချိုးပန်းသွင်းပန်းသွင်းကိုတောင်းထားတဲ့အဖြစ်ကိုအများဆုံးပေးစီခြင်းပဲအဲ့တော့ငါ့ကိုတိခံပေးပါဟာအမှန်တိုင်းပြောရရင်နင်ပြောထားတဲ့ကိစ္စကိုလည်းငါအမြန်ဆုံးစဉ်းစားပေးနေပါတယ်ဒါမဲ့လေအခုလိုကိစ္စတွေဖြစ်လာပြီဆိုတော့အခုလိုကိစ္စမျိုးတွေဖြစ်တော့ဘာဖြစ်လဲပန်းသွင်းကို့ပွင့်လင်းပြောကွာဟုတ်ဒီလိုမောင်မင်းခန့်ရဲ့ပန်းသွင်းငရဲ့ဇာတာလိုပဲပြောရမလားဝွကျွေးလိုပဲပြောရမလားမသိပါဘူးကွယ်တမီလေးကိုချစ်မိကြိုက်မိတဲ့သူတွေလေအန်ရဲ့မျိုးမျိုးဒုက္ခအမျိုးမျိုးနဲ့ကြုံရတာပါပဲကွယ်ပြာပန်းသွင်းကိုချစ်တဲ့လူတွေကအန်ရဲ့အမျိုးမျိုးကြုံရတယ်ဟုတ်လားအန်ဒီဟုတ်တယ်ဟာငါမလေးအဲ့ဒီအတိတ်ဆိုးတွေကအခုချိန်ထိမေ့ပြောက်လို့မရသေးဘူးနင့်ကလည်းငါစိတ်ပူတယ်ဟာအဲ့တော့လေနင်ကမိတ်ဆွေဖြစ်နေပဲအေးအေးဆေးဆေးဆက်ပြီးနေသွားကြရအောင်နော်အတိတ်ပဲမရှိရပန်းသွေးရငါအဲ့လိုမျိုးယုံကြည်လည်းမရှိဘူးကြောက်လည်းမကြောက်ဘူးအေးနင့်ကိုချစ်မိလို့ငါအန်နီရဲ့တစုံတရာကြားရောက်ခဲ့မှဆိုလို့ရှိရင်တော့ငါဘတော်မှနောက်ဆုံးမှာကောင်းပါသွားလိမ့်ဒီကောင်တွေဘယ်သူလဲဒီကောင်တွေဘယ်သူဆိုတာလည်းမသိဘူးဘာတီစီတွေပါသွားလဲဆိုတာလည်းမသိဘူးဆရာဟာမင်းတို့တော်တော်အတော့မကြတာပဲကွာဒီကောင်တွေဘယ်သူမှမသိပေနဲ့ငါဘယ်သူရေးရွာမှာလဲဟာဆရာပဲမလိုက်နဲ့ဆိုမင်းမော်ဒီကောင်တွေကျွန်တော်မှီတယ်ဗျဩတိတ်လဲပြောကြည့်မနေနဲ့အေးမင်းတို့လည်းဆိုင်ဒီကောင်တွေလက်ရည်တားတယ်ဆိုတာကိုငါမြင်တယ်ငါတားလို့ပေါ့ငါမတားရင်မင်းတို့အခုလောက်ဆိုစိတ်ယုံရောက်နေလောက်ပြီဆရာလည်းကိုယ်စပယ်ကိုအထင်သေးလိုက်တာတဲ့အဖို့တွေပြောမနေစမ်းမနဲ့ကွာဒီကောင်တော်မင်းတို့တာဝန်ယူရမလားဘယ်လိုလုပ်ကြမလဲဆရာခိုင်းတဲ့အလုပ်ကိုလုပ်နေတော့အတန်ကြားလို့လာကြည့်တာတို့တော့နဲ့ပပင်းတို့တာပဲပြောလာရင်မင်းတို့စီးကြည့်ပြီပွားစိတ်ရဲသွားခေါ်ပြီးရင်ခေါတော်နဲ့ပစ္စည်းတွေဘာပစ္စည်းပြောက်လဲဆိုတော့တိစာစစ်စေဟုတ်ပြီအေးငါဆိုင်ဖို့မယ်မင်းတို့ဘာလို့ငါရှိကိုဖောက်ခွင့်နာနာဆက်နေတာလဲငါမင်းတို့ပေးဆက်ရှိရပေးပြီလေဟုတ်ကဲ့ပါဆရာဟုတ်ကဲ့ပါဟိုဆရာနေနဲ့ကျွန်တော်ဘာများခိုင်းတာရှိသေးလို့ဟာငါမင်းတို့ပတ်စံပေးပြီးတော့အလကားကြီးလူရိုက်ခိုင်းနေရမှာလားဟာမင်းတို့လက်ရနေလားအေးရနေကိုမောင်းဖို့သာရိုက်ခွဲလိုက်ကြပါဟာဘာမြေကွာဘာမြေညာဟုတ်ကဲ့ဟုတ်ကဲ့မန်နေဂျာကြီးမင်းရှိပါခင်ဗျမင်းပါလီရှောက်ပြောနေရတယ်မောင်းနေတိုင်းရှိလားအော်ဟုတ်ကဲ့ဟုတ်ကဲ့ခင်ဗျာပြန်ပါသေးတယ်ဘာဖြစ်နေဟိုဦးဘာမြေမန်နေဂျာမန်နေဂျာဦးဘာမြေပြောကိစ္စတော့အများကြီးပဲမောင်းနေနေရဲ့ဟိုအရေးကြီးဆုံးကိစ္စတော့ငါတို့ကိုယ်တော်ဖောက်ခံလိုက်ရတယ်ကိုယ်တော်ဖောက်ခံလိုက်ရတယ်ဟုတ်တယ်မောင်းနေနေကြီးမင်းနဲ့အလကားနေအသေးခွဲတို့တွေစီလုပ်ပြီးတော့ပေါက်ပြက်တွေရှောက်လုံနေတယ်ဟိုဟိုအလုံးလေးပါလေးလည်းခေါင်းနဲ့ထည့်အောင်ဟောကဟုတ်ကဲ့ပါလေလေလေးလေးလည်းကျွန်တော်ရဲ့လုပ်ငန်းတွေကိုလေးလေးရဲ့ကိုယ်ပိုင်လုပ်ငန်းတော့သဘောထားပြီးဖြည်းဖြည်းချင်းချင်းလုပ်ပေးရတဲ့အတွက်လေးလေးကိုကျေးဇူးလည်းတင်ပါတယ်အားလည်းကိုယ်ပါတယ်ဗျာအားကိုးနေုံနဲ့မပြီးဘူးမောင်းနေနေရဲ့ဟိုမင်းလည်းအလုပ်ထဲကိုလာနေတော့လာပါဦးကွာအခုဖောက်ထွင်းခံရတာရိုးရိုးဖောက်ထွင်းခံရတာလားဒါမှမဟုတ်ပြိုင်ပွဲစီးပွားရေးသမားတယောက်ကဖြတ်လို့ဖြတ်စီလောက်တာလားဆိုတာစဉ်းစားစရာတွေဖြစ်နေတယ်ကွာအလုံးနဲ့ပတ်သက်ရင်လေးလေးကကျွန်တော်တက်ပို့ပြီးတော့သိပါတယ်အဲ့တော့လေးလေးအဆင်ပြေတယ်လို့လိုက်ပါဒါပဲနော်အသေးကွယ်မင်းသားလို့လို့အချစ်သူရဲကောင်းလို့လို့ပဲဘဝပြတ်တာတော့ပြီးမယ်ကောင်းThank you.
ာဖြစ်ထားတာမှမကြသေးဘူးနင်ဒီကိုထားလာပြန်ပြီဟောပန်းတို့ရဲ့လူဆိုတာလည်းတော်တော်ခက်တဲ့တရောပါပဲမလားမတဲ့တာကိုစားခြင်းနဲ့မပေးတာကိုယူခြင်းနဲ့အေးငါဆိုရဲကောင်ကလည်းမလာနဲ့လို့တားတဲ့နေရာကိုမှလာခြင်းဟာခတ်လိုက်တာမင်းခတ်ရဲ့နင်ကပြဿနာရှာတဲ့သူကလေဘယ်သူပဲဟောဆိုတာသိတာမဟုတ်ဘူးရန်သူဆိုတာလေမြင်ရတဲ့ရန်သူနဲ့မမြင်ရတဲ့ရန်သူကပိုကြောက်ဖို့ကောင်းတယ်ဟဲ့ငါတို့မြင်ရတဲ့ရန်သူလည်းမကြောက်ဘူးမမြင်ရတဲ့ရန်သူလည်းမကြောက်ဘူးနင်မျက်နှာလည်းမမြင်ရမှာပဲကြောက်တာအရင်တော့ခေါင်းကြောမာတာပဲငါကလေနင်ကိုအန်ရရဲ့ဖြစ်မှာဆိုလို့ပြောနေတာအဲ့ဒါဆိုလေငါတောင်းတာနဲ့ပြင်ပြန်ပေးလိုက်ပါလားငါတို့ညောက်လက်ထပ်ပြီးတော့ဘယ်ရန်သူမှကြောက်စရာမလိုတော့ဟုတ်တယ်မလားမင်းခန့်ရဲ့မင်းကလေးတယောက်တည်းအိမ်အောင်ပြုတယ်ဆိုတာတဘွားလုံးစားအတွက်အရေးကြီးဆုံးကိစ္စဟာပြင်လို့မရတဲ့အမားတွေမှလေထိတ်ဆုံးအောင်ပါနေတာငါရဲ့အိမ်အောင်ရေးအတွက်လေငါလွယ်လွယ်နဲ့တော့မဆုံးဖြတ်ပြစင်နဲ့နော်နင့်စံတော်တိုင်းငါစောင့်နေတာတော်တော်ကြာနေပြီနော်အခုလက်ရှိတိုင်းဆိုလို့ရှိရင်ငါမှပြန်မဲ့တယောက်ရှိနေတာတေးကြနေပြီအဲကြောင့်ငါနင့်ကိုလောနေရတာဟာနင်ကလေဟာနင်ပြောတဲ့ပြိုင်ဘက်ဆိုတော့လေငါရဲ့ခေါင်းထဲမှာရှင်ထဲမှာလုံးဝမရှိဘူးသိလားအဲ့အတွက်တော့လေငါကငါအာမခံတယ်နင်လည်းအရင်ကလိုပဲစိတ်ရှည်လက်ရှိနဲ့စားချောင်ပေါ့နော်အမမကောဒီလောက်လောက်ထားတာတော့မမသိဘူးချစ်တယ်ကြိုက်တယ်ဆိုတဲ့အကြောင်းထပ်ပြောရသေးတယ်မဖြစ်ဘူးဒီအကြောင်းကိုဆရာပြောပြီးတော့မှတ်လောက်သားလောက်ဖြောင်းထပ်လုပ်ရမယ်ဆရာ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 အာဟာဘယ်လိုလဲလားကျွန်တော်ဆရာဆရာတွေဆိုင်းမောင်ပါဆရာအဲ့ဆရာဝေမူးရဟာကျွန်တော်ကျွန်တော်မမူးဆရာကျွန်တော်ဒေါသဖြစ်နေဒေါသဖြစ်နေဆရာဟေးဘာဒေါသထွက်ဟုတ်ကောင်းလေမင်းခါဆိုတဲ့ကောင်အကောင်တွင်းနဲ့ထင်ရောက်နေတာမှုန်းနေတာဆရာဘာလဲဒီကောင်ဟိုဘက်ခြံထဲကိုရောက်နေကြပြီလားဟုတ်တယ်ဆရာဒီတစ်ခါတော့ဒီကောင်အတွက်ကျွန်တော်လက်စတင်ခိုင်းလိုက်တော့မယ်ဆရာထားလိုက်တော့ဒါဆိုရင်ဒီကောင်ကိုဆရာနိုင်လောက်ဖြစ်နေပြီအဲ့တော့ဒီကိစ္စကိုငါကိုယ်တိုင်ဝင်ပြီးဖြေရှင်းမှာဖြစ်ပါတယ်ထားပါတော့မင်းဒီကောင်ရောစုံစမ်းထားတာမင်းသိတယ်လို့ငါပြောပြဒီကောင်နဲ့ဆရာပန်းသွင်းရဲ့ပတ်သက်မှုကတော့လက်ထက်ခွင့်တောင်းလို့အဆင်မရှိပါเออดาวแลปั้นตุยอ่ะซินซ้าไปมั้ยหลูပြောอยู่มั้ยရှိပါတယ်ဒီကောင်ရဲ့ကိုရင်းကဆိုကမိနာမည်ဒေါ်မိုးသီလာအဖနာမည်ဥက္ခမောင်နေရဲ့လိမ့်စာရှည်တယ်ကွာအခုရှည်ရှည်အဲ့ကောင်ဖုန်းကိုသွားဆက်ဗျာမပြားနဲ့အခုသွားဆက်ဆိုသွားဆက်အော်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ပန်းသွင်းနဲ့ပတ်သက်ပြီးတော့မင်းလည်းက2ရက်အတွက်စင်ရှင်းနေမင်းငါ့ကိုလာတွေ့နိုင်ဟမ်ဟဲ့မင်းဘယ်ရောက်ပန်းသွင်းငယ်နဲ့ငါနဲ့ကြားတယ်ဘာလို့ဝင်ရှုပ်ချင်ရလဲဟဲ့ပန်းသွင်းကငါ့ရဲ့ခြာရချစ်သူကွာပန်းသွင်းနဲ့ငါကြားတော့မင်းကဝင်ရှုပ်တာဒီမှာပန်းသွင်းနဲ့ပတ်သက်တဲ့သူမှန်မြငါ့ရဲ့ရန်သူတွေကြီးပဲကွာဟေးငါနဲ့ပန်းသွင်းငယ်နဲ့ချစ်ခီးလမ်းမှာနှောက်ရက်တဲ့လူမှန်သမျှလဲငါရန်သူပဲကွာအေးဒါမဲ့မင်းလို့ချောင်းရက်ခိုင်းမဲ့ကောင်တော့မဟုတ်ဘူးဒီတစ်ခါစီးရင်ရှင်းကျင်နေဆိုရင်တော့မင်းကိုယ်တိုင်လာခဲ့ကြိုက်တယ်ကွာကြိုက်တယ်ငါဆိုရဲကောင်လဲလေနဲ့စစ်ရဲတော့လုံးဝဝါသနာမပါဘူးပါတော့အဲ့တော့မင်းလည်းကလည်း refer တွင်ညီစမ်းမအောင်မင်းကဘာသူ့ဖုန်းမို့လို့ငါရှိမှမပြောဘဲနဲ့အပြစ်မှထားပြောရတယ်နော်လောက်ကြံခိုင်းတဲ့ကောင်ရဲ့ဖုန်းဟာငါနဲ့ညောင်တဲ့တွေ့ဖို့ချိန်တာဟုတ်လားဟဲ့အဲ့ဘသူလဲငါလည်းမသိဘူးဟာသူ့ကိုသူတို့ပန်းသွင်းငယ်ရဲ့ထာဝရချစ်သူလို့ကြွားလုံးထုတ်သွားတာမဟုတ်ဘူးနော်ဟဲ့မဟုတ်ဘူးပန်းသွင်းမှာဘယ်တော့မှချစ်သူမရှိခဲ့ဘူးအဲ့တူကြွားလုံးထုတ်ပြီးရှောက်ပြောနေတာသိပါတယ်ပန်းသွင်းရဲ့ငါလည်းဒီကောင်ကိုယုံကြည်မရှိပါဘူးဟာဒါမှမဟုတ်ဒီကောင်ဘသူဆိုတာသိရအောင်တမင်ချိန်လိုက်တာเนี่ยบาลูเอาหลุပြောလိုက်တာလေဟိုသူတို့မှာဘလို့အကြံစီရှိနေမှမသိတာတော်ကြဟိုတခါလုံးနှင်းအောင်အုပ်စုလိုက်ဖွဲ့ပြီးအနိုင်ကျင့်နိုင်ဘလို့လုပ်မလဲမပူပါနဲ့ပန်းသွေးရဲ့သူ့မှာအတိုင်းဝမ်းရှိတယ်ငါ့မှာလည်းအပေါင်းအသင်းရှိပါတယ်ဟာဒီကိစ္စနေကောင်းနဲ့မထဲနဲ့ငါတို့ယောက်ျားလေးကိစ္စကိုယောက်ျားလေးရှိနေရှိကတိတတတိကြောင်တဲ့အထက်မှာမင်းခက်မှာပေါ့ဘူးကွာငါလည်းဒါမျိုးမှကြိုက်တာ
你怎么？没有半吨的那俺那家人嘛，问笑我，没有八个木楼。啊，半吨的，差不多七度吧。没找着家人搞没过，半吨的呀，都嘛八七度嘛没修了，俺不要比他。哎呀，没俺说你要家里来，让我们住了。没没人没跟我撇过俺爹娘了么？爹娘俺过来，哪来的家人？没那半吨的呢，那。白龙马没把他扶，马过来人多。俺嘞没有地娘嘛，拉对人说了。俺说嘞，刚搬对人嘞，把他拉路线。不懂嘛，那么说不出来，没有拉表了。好，那说嘞，这罗表开的好。来吧，来。啊！牛马嘞？啊，那不是大木，我得吃点牛马。咋子？我有阿姐姐都看来别人的牛嘞，我这大木姐夫都彪他比大喏，我有吃点说是搞，你谁不彪呢？没彪都没有关系，你阿让我拿你出多啦，啊，你没拿礼物，我明天没你来咯，苦苦逼急的都看我都吃不到。别别别，你我吃，你来我边吃，喏。没路不啊！没路不啊！你老在这头，没路不啊！没路，等等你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 ，俺不知道哪老毛啊！等等你，俺不知道哪老毛啊！等等你，等等你。那我比较晓得嘛，把侬那三个人的骗你呀啦！哎，老李，我骗不你么老大哩，那可有多难你呀啦？白天的白天的，俺旅游嘛包啦，比他们有闹些么来，是不是要叫你呀啦？嗯，他们也多卡嘞，进来大鬼，多里路地得到漂亮的不老家呢哩，把俺的些把闹些嘛么稀罗吧，他们也。比如弟弟他阿鲁里阿哩哩，多哩呢，他们有多伊米苏呢，他们母孙大米路会提他家啦。他们爸嘛，叫你想路，听吧，他们路苏啦，叫得路诶，那卡得亚得的喏。多哩表阿哩妈妈嘞，他们哩，他们说他嘛，都话他们那嘛，阿米人心里路会看啥啦，阿叫。他们叫谁丢票给你要骗你啊？罗丽，谁叫没把他们骗？路的要过，七路别被骗，毛路别被骗，表路别被骗，脚路别被骗。哎，谁的呀？把票骗了嘞？所以，姑爷没对谁讲话骗呀啦？谁没说呀？谁老大把他们耶？哎，谁姑把那欺骗呀？没收入钱的，姑爷对谁呢？对的呀的那边，别人欺骗呀啦？他们嘞？他们呀，把路欺骗嘛来着？我就对你啊啦，我现在是你啊嘛，不好的米耶，的米啊啦，你奶出来路闹些嘛，我教你啦。阿弟，你奶出来路啊哩，这一头拉线的啦，从头里路啊，自然跑步，都挂在的，的米过来对啦呗。比如头里路阿弟啊，表妹家哩，的米怕教你下路嘞。哥哥不变巧你哩，的米也是个啦，教下刚走的米耶。头里表啊慢嘞，的米啊阿哥。班对眼好多，他面目撇大平。你哪一说啥嘞？班对眼的不得的话嘛，对大平着嘞。阿哥的米啊，班对眼路表面那的，照得的没可怜好多。他面目虽然那么的来啊，他他面面平你着没？着嘞，他面面的在南郊那着呢。他去表啦？他去表啦不着嘞？他们母说的那么的来啊，路的谁的皮啊，都没谁的来接侬嘞。我大爷他们，到来皮的接侬，他们母说的，爱路路牛皮啊，给他带呀。
လာကြရောစရာရှိလို့ကဲအခုအလုပ်ကိုခဏနားမယ်ပြီးရင်တည်တည်တတ်တတ်နေကြမကြခင်မှာငါတို့ရဲ့တထည်လေးရောက်လာမယ်ငါတို့အားလုံးတထည်လေးကိုကြိုးရမယ်ကဲအားလုံးစီးကားရှိကြပါစေနော်ဟုတ်ပါတယ်ပါလေခလူလေးကရေးစီပုံးလာမျိုးမောင်းနေဟုတ်ပါဘူးပါဘူးကဲလာလာမောင်အားလုံးမိတ်ဆက်ပေးပါမယ်ဒါကတော့ဒီလုပ်ငန်းတစ်ခုလုံးရဲ့ပိုင်ရှင်တတိလေးဦးနေနိုင်ပါမောင်းနေလားဟိုဒီလုပ်ငန်းမှာတာဝန်ရှိတဲ့လူတွေအားလုံးကိုလေးလေးစုနေတာလေဟိုမောင်နေနိုင်ပြောစရာရှိတဲ့စကားတွေကိုပြောလို့ရပါဘူးအားလုံးဝမ်းနေကြပါဘူးအခုလို့စုံစည်းခွင့်ရတဲ့အတွက်ကျွန်တော်ဝမ်းသာပါတယ်စုံစည်းခွင့်ရတယ်လို့မပြောဖြစ်တာတော့ဆင်မရှိကြပါနဲ့ဗျာဘာဖြစ်လို့လဲဆိုတော့ကျွန်တော်ကတားတိုင်းမှုတစ်ခုကြောင့်ကျွန်တော်ရဲ့အမြင်အာရုံချုပ်တက်သွားလို့ပါတယ်ကျွန်တော်ကအားလုံးစီကိုလာရတဲ့အကြောင်းရင်းအရကျွန်တော်ရဲ့အကျိုးစီးပွားကိုယ့်ရဲ့အကျိုးစီးပွားလို့သဘောထားတယ်သစ္စာရှိရှိနဲ့ကျူးကျူးဆဆဝိုင်းပြီးတော့လောက်ကန်ပြေးကြတဲ့သူအားလုံးကျေးဇူးတင်တယ်ဆိုပြောချင်လို့ပါတယ်ပြီးတော့အချိန်တုန်းကကျွန်တော်ကအကြောင်းမျိုးကြောင့်ဒီလိုလုံးဝမလုပ်ပါဘူးဟောဒီကကျွန်တော်ရဲ့မန်နေဂျာဥပမင်းနဲ့ပဲဆဆရရတာဝင်ရှိပြီးတော့ဖွဲထားခဲ့ပါတယ်အခုတော့ကျွန်တော်ဘဝဟာစီကုံနဲ့ကားလို့ဘယ်မှသွားလို့မရတော့တဲ့အစောကျွန်တော်ရဲ့ဘဝဟောဒီကလုပ်ငန်းဝင်နေမှာပဲအနာယူကိုဆက်ဆက်လိုက်ပါမယ်အမြင်အာရုံမရှိတော့တဲ့အတွက်ကျွန်တော်ရဲ့လောအားကိုအပြည့်အဝမပေးဆွမ်းနိုင်တော့ပါဘူးကြံရှိနေတဲ့ကျွန်တော်ရဲ့အချားအာရုံအတွေးအခေါ်တချို့နေဟောဒီရအတတ်ပညာရှင်အသိပညာရှင်တွေနဲ့ပေါင်းပြီးကျွန်တော်ရဲ့လုပ်ငန်းကိုတစ်ထက်မှတ်စွာတိုးတက်အောင်စူးစမ်းသွားပါမယ်လို့ကျွန်တော်ကတိပေးပါတယ်အားလုံးကလည်းကျွန်တော်ရဲ့ဒီလုပ်ငန်းကြီးကိုတိုးတက်စေချင်ကြတယ်တိုးတက်ဖို့အကြောင်းရင်းတွေရှိတယ်ဆိုတော့အချိန်မျိုးကျွန်တော်လာပြီးဆွေးနွေးနိုင်ပါတယ်အားလုံးကျွန်တော်ကတိပေးပါတယ်ကဘာကျော်ဇက်စီယာကြီးလေးရေးတယ်ပုံမြင်တပုတ်ထက်တောင်းပို့ပြီးထူးဆန်းနေပါလားသမီးရဲ့ဒီတက်ဒင်းကိုပြန်မတွေ့တော့ဘူးလို့ထင်ထားတာအခုတော့သမီးလို့ရှင်ဖြစ်နေပါလားသမီးတို့တနေရာထဲမှာနေရဖို့ကံမပအောင်နဲ့တူပါရတော့လေးရဲ့သမီးတို့ပြောင်းကြအောင်တော့လေးမလိုတော့ဘူးသမီးဒီတစ်ခါဒေါ်လေးတို့ပြေးရမယ်အလဲမဟုတ်တော့သူနဲ့ပတ်သက်ပြီးသမီးရှောင်ပြေးရတာမောလာပြီဒီတစ်ခါပြေးရမှာဒေးအလက်ရှင်ဒီတစ်ခါသူပြေးရမယ်လေဟာလာဟုတ်တယ်သမီးဘာဖြစ်လို့လဲဆိုတော့သူဟာအရင်တော့လူကောင်းတယောက်မဟုတ်တော့မျက်မျက်မြင်ဒေါက်တာတယောက်ဖြစ်သွားပြီသမီးလေးပြောသလိုဆိုရင်သူကသမီးလေးကိုဘလို့မှမမေ့နိုင်စရာအကြောင်းရှိဘူးအခွင့်အရေးပေးလာခဲ့ရင်တော့သမီးဘက်ကသူ့ကိုပြန်ပြီးပညာပေးနိုင်မယ့်အခွင့်အရေးတွေရလာနိုင်သမီးရအောင်သူ့ပညာပြန်ပေးရမယ်အခွင့်အရေးဟုတ်ဘာလို့ပညာပြန်ပေးရမှာလဲတော်လေးပြောနေရသမီးတခုမှနားမလဲဘူးဒါတွေသမီးနားလဲစရာမလိုပါဘူးပြောင်းလဲလာတဲ့ကံကြမ္မာရဲ့အပေါ်မှာထက်မြက်မိုးဘဝနဲ့သမီးလေးရအလိုက်သိနေသွားရုံပဲသမီးဘဝကိုအကြိမ်ကြိမ်ဒုက္ခပေးနေတဲ့လူတယောက်မျက်မျက်မြင်ဒုက္ခိတဘဝရောက်နေတာကိုမင်းမင်းကြီးကြည့်ပြီးကျဉ်တ်လိုက်စမ်းပါဟုတ်တယ်
ော်လေးပြောတာမှန်တယ်။တမီးဘယ်ဟုံးမှရှောင်ပြေးနေစရာမလိုတော့ဘူး။ဘာဟုံးမှမမြင်နိုင်တဲ့လူတယောက်ကိုလည်းကြောက်နေစရာအကြောင်းမရှိတော့ဘူးတော်လေး။ပန်းသွင်းငယ်ကိုပန်းသွင်းငယ်လိုမှသူမမြင်နိုင်တော့တာနှစ်အာကုတူတွေဟာနှစ်ရဲ့အမြင့်အာရုံမှာပြန်ပြီးနှုတ်ယူသွားတာပဲလူတကာကိုအမြဲတမ်းအနိုင်ယူခြင်းနေတဲ့နေတိုင်းအခုတော့လူတကာရဲ့အတနာခံတဲ့ဘဝကိုရောက်ရပြီအခုတော့နှစ်အလှဲ့ကြပြီနေရဲရဲကြီးခံနိုင်အောင်ကြိုးစားထားเสียๆเจ้าเยละတော့มาပါတယ်ဆရာเยละတော့มาပါတယ်ဟိုကျွန်တော်ကျွန်တော်အခုလို့လောက်တယ်ဆိုတာလောက်ရှင်လောက်တော့မဟုတ်ပါဘူးဆရာဟိုကျွန်တော်တမီးလေးတော်တော်နေမကောင်းဖြစ်နေလို့ကျွန်တော်ဆေးဖို့ရှာတာပါဆရာမယုံလို့ရှင်နေကျွန်တော်အကြောင်းဆရာစုံစမ်းကြည့်ပါဆရာဟိုကျွန်တော်ဆရာအလုပ်တွေအလုပ်သမားတယောက်ပါဆရာမင်းနာပါဘူးပြီးတော့မေတ္တာဝင်ပါဟိုကျွန်တော်လည်းဟာလောက်ပါဆရာဟိုကျွန်တော်ကိုတော်ဆောက်တဲ့အဆောက်ပါဆရာကျွန်တော်ရှစ်ခေါင်းပြီးတော့တောင်းပါမယ်ဆရာကျွန်တော်တောင်းပါမယ်ဗျာကျွန်တော်တမီးလေးတကယ်နေမကောင်းဖြစ်နေလို့ကျွန်တော်ကြက်မိကြက်အကြံမိတာပါဆရာကျွန်တော်ခုလို့ပါဆရာကျွန်တော်ခုလို့ပါဗျာပညာရှိတော့မူတခိုးကြဖို့ခုလို့ခုလို့မရှိဆရာကျွန်တော်ခုလို့နေတော့ဟာကျေးဇူးတင်ပါတယ်ဆရာဒါကမင်းလာတာပါလားဗျာခုတလောက်ငါးတောင်းပါဆရာမင်းတို့တော့လာစားပြဒီပက်ဆက်နဲ့အရင်ကြီးလောက်ကန်ပြီးတော့စသွားမင်းဘုရားပြုပြင်ပြောင်းလဲပြီးပြီဆိုရင်မင်းကအလုပ်တစ်ခုလာပြီကြောက်ဟုတ်ကဲ့ပါဆရာကျေးဇူးတင်ပါဆရာဘလူးလဲဆရာ။ဟောငါမမျက်စိမမြင်တာဘလူးလုတ်ပြီမလဲကွာ။ဒါပေမဲ့ခြေတန်းတော့ငါလည်းကြားလိုက်တယ်။မောင်လေးနဲ့ရတယ်ကွာ။ပန်းဝန်းကျင်អော်ခေါ်လိုက်ဟောပေါ့။ဟိုမှာလေးလေးသေးသေးအများကြီးရှိတယ်ဥစား။ဟိုမောင်လေးကတခုမလုပ်တော့မင်းနဲ့လုပ်။ကြောက်လေးလေးဟိုကျွန်တော်လည်းဘာမှမဖြစ်တာ။ဒီလိုလုံးချက်ရှိရပါတော့ကြာပါ။ဟောကဲအခုလို့မင်းတို့ကိုခေါ်လိုက်ရတာတော့ဒီနေ့ကရတထေးလေးဥနေနိုင်ရဲ့မွေးနေ့ဖြစ်ပါတယ်။တထေးလေးဥနေနိုင်ကသူ့ရဲ့လှုပ်ဖော်ကိုင်းပဲကျေးဇူးရှင်တွေကိုသူ့ရဲ့မွေးနေ့မှာဝင်ဒီလက်ဆောင်ပေးခြင်းတယ်ဆိုလို့ခေါ်လိုက်ရခြင်းဖြစ်ပါတယ်။ကဲမောင်နေလား။မွေးနေ့လက်ဆောင်ပေးဖို့စီစဉ်စလုပ်ရပါမယ်။ကဲဘုဘကနေပြီးတော့အစီအစဉ်ကြရောက်ကြည့်ပြလိုက်နော်။အားဆိုင်ရတဲ့နေတော့
อ้าวกูนี่ไล่ได้ไม่ดีหรอกใช่ไปเลยกูอ่ะเมียเล้ามาเมียนเนี่ยเมียก็หมั่นมีตัวแล้วเมียเอาตัวล่ะมาเอาว่ากูอ่ะเมียอายุนี่ชุดแต่ตัวแล้วตะชะอายุนี่กูก็ลิ้นตาลงอ่ะปู่มันเล่นเปียวอ่ะเมียกูตีนแน่ๆเมียต้องได้อยู่มั้ยอ่ะตะเชียงกูอย่างชิดแค่อ่ะเมคลีเตียมันตูนี่ลงอ่ะ ကျွန်တော်ကထမြတ်မှုလုံးလုံးတဲ့ကုမ္ပဏီကမန်နေဂျာဥပမြင်ပါသူနဲ့ရေးကြည့်ပြောစရာရှိလို့ဒါထမြတ်မှုကရှိကျွန်တော်တူပြီပြောတာဟာရှိပါလားရှိပါစေဟိုကြောက်ပါကြောက်ပါဟုတ်ကဲ့တမီးတမီးလောက်ကမန်နေဂျာတဲ့ဟာဟာရှင်းဆိုင်ပါအကဲတမီးရင်ကြီးလိုက်တာလေကိစ္စရေးကြည့်လို့ရအောင်လေကိစ္စတော့အရန်ကိုရေးကြည့်တယ်တမီးရဲ့ဒါနဲ့တရားမှားရ ဒါထမရဲ့မေမေတော်အင်းကြီးဆိုပါ။အော်။အခုလာရင်ကိစ္စထမရဲ့ကိစ္စဆိုပေမဲ့အမအယူပဲအဓိကထားပြောရတော့မှာပဲ။အော်ပြောပါရှင်ပြောပါ။သမီးကိစ္စနဲ့ပတ်သက်ပြီးပုံမှန်လေးပြောနိုင်ပါလေ။အခုကျွန်တော်လာတဲ့ကိစ္စတော့လူမှုရေးကိစ္စပါ။ရှင်းမြင်တာနောက်ထားပြီးတော့ပုံမှန်လေးပြောရမယ်ဆိုရင်ဟိုကျွန်တော်ရဲ့တတိလေးမောင်နေနိုင်ကဟောဒီယာအမကြီးရဲ့သမီးလေးထမရဲ့စုံစည်းတဲ့အခြေအနေစားပြီးတော
ောက်ကကျမသမီးလေးကိုပုံမှန်လေးလေးကန်လန်းလာတယ်ဆိုတော့ကျမတို့ဘက်ကလည်းပုံမှန်လေးလေးပြောရတော့မှာပေါ့အခုလိုတထဲတယောက်ကကျမသမီးကိုကန်လန်းလာတဲ့တွင်ကျမဝန်တပါတယ်ဒါပေမဲ့သမီးလေးရဲ့တထဲကမျက်မြင်မြင်ဒုက္ခိတတယောက်လို့ကျမသိထားပါတယ်တထဲလေးရဲ့မျက်မြင်မြင်ဒုက္ခိတဘဝကိုကျမတို့ကကရုဏာတက်ပြီးရိုးရိုးသားသားလက်ခံခဲ့ရင်တော့ပတ်ဝန်းကျင်ကကျမတို့ဝင်ပက်တယ်လို့ပြောကြမှာပါအဲ့ဒီတော့ကျမသမီးလေးကဒုက္ခိတတယောက်ကိုတသက်လုံးအနစ်နာခံပြီးတော့လဲပေါင်းရမယ်ပတ်ဝန်းကျင်ကလည်းအပြစ်တက်ခံရမယ်ဆိုတော့ကျမသမီးလေးတဲ့အယံဝင်နဲ့နာပါတယ်အဲ့လာကြောင့်ကျမတို့ရဲ့လိုအပ်ချက်ကိုတောင်းဆိုရပါမယ်အဲ့ဒီတောင်းဆိုမှုတွေရမယ်ဆိုလို့ရှိရင်တထေးလေးရဲ့ကမ်းလှမ်းချက်ကိုကျွန်မလက်ခံပါမယ်။ဟုတ်ကဲ့။အမကြီးပြောတာသဘာဝကျပါတယ်။အဲ့ဒါဆိုရင်အမကြီးရဲ့တောင်းဆိုမှုကိုကျွန်တော်ပြောပြပါ။ကျွန်တော်ကတထေးလေးကိုပြန်ပြောပြပြီးတော့အမကြီးတို့ကိုပြန်ပြီးတော့အကြောင်းပြန်ပါမယ်။ပထမဆုံးအနေနဲ့ကတော့ကျွန်မတမီးလေးရဲ့ဘဝတစ်ခုလုပ်တဲ့ရင်မီပေးဆက်မှာဆိုတော့တထေးလေးရဲ့ပိုင်ဆိုင်မှုတစ်ဝက်ကိုကျွန်မတမီးလေးနဲ့ပဲပြောင်းပေးရပါမယ်။ပြီးတော့ဒုက္ခိတတယောက်ရဲ့ဇနီးမယားအဖြစ်တတဲလုံးသီးခံပြီးနေသွားမှာဆိုတော့လူမှုပေါင်းတဲ့ဆက်ဆံရေးမှာလည်းကန့်တတ်မှုတွေမရှိစေချင်ပါဘူး။လွတ်လွတ်လပ်လပ်နေခွင့်ပြောခွင့်သွားလာခွင့်ရှိစေချင်ပါလေ။အဲ့ဒါဆိုရင်အမကြီးပြောတာကိုကျွန်တော်ပြန်ပြီးတော့ပြောလိုက်ပါမယ်။ဟေးကျွန်တော်ခွင့်ပြုပါဦး။ဟုတ်ပါပြီ။ဟေးသမီးအဲ့ဒါပြန်လိုက်အောင်မယ်။ဟုတ်ကဲ့ပါ။ဘာလို့ရောက်ပြောလိုက်တာလဲလူတရားတော့လပိုင်ပြီပြောလိုက်တာသူပြီဘာလဲဒေါ်လေးနဲ့တောင်းဆိုမှုကများတယ်လို့သမီးချင်းတို့လားအော်အလုံးတော့လည်းမဟုတ်ပါဘူးဒေါ်လေးရယ်တကယ်ဆိုရင်ဒီကိစ္စကသမီးတို့ဘက်ကအချိန်ယူပြီးတေချာစဉ်းစားရမယ့်ကိစ္စလေးအခုဒေါ်လေးကအပေးယူသဘောမျိုးနဲ့ချက်ချင်းပြောလိုက်တော့သမီးတို့တမျိုးထင်ခံမှာပေါ့လို့ဒေါ်လေးကလည်းမဖြစ်နိုင်တော့တမင်ပြောလိုက်တာသမီးရဲ့သူတို့ဘက်ကအမြင်ဆောင်ပြီးပွဲပြတ်သွားတော့လေเกเกจริงๆดิรู้ย่าล่ะบ่ตะมี้เอ๋ยตะเกเรโลเลยดอเลียวเปียวตุโลบ่ฮู้เว้ตุ๊บักก็ไอ้บ่ผิดไหนน่ะดิไล่ย่อไล่เลยซอยตะมี้อ่ะบ่รู้ลงออกมาเลยอ่ะล่ะสุเลยตุ๊ดกั่นซู้พี่บ่ตะมี้เอ๋ยตะมี้โดดเลียวตะคาเปียวผู้บ่าเด้กั่นก้าวโลอฉินนี่ไปล่ะยิตะมี้เล่บักก็ดอตูรู้โหปัญญาเปลี่ยนไปแม้อขวัญเยย่าล่ะไหนเด้ลูกตะตันลงยินน่ะแกย่าล่ะโกหน่ายย่าแม้อฉินจำมาตุ๋ยเวมณีซ้ํามาเลยตะมี้เอ๋ยအခွင့်အရေးကိုလက်လို့မခံစားမှနဲ့သမီးသွေးကြောင်နေလေတသက်လုံးသမီးပြေးနေရတဲ့ဘဝသူ့ကိုကြောက်နေရတဲ့ဘဝလွတ်မှာမဟုတ်ဘူးသမီးရဲ့ဒေါ်လေးစေတနာကိုနားလည်စမ်းပါသမီးရဲ့
သူတို့ဘက်ကစဉ်းစားကြည့်တော့လေသူတို့ပြောတာမှန်နေရပဲကျွန်တော်လိုဒုက္ခိတာတရားကိုဘယ်လိုမိတ်ကလေးမျိုးကလက်ထပ်ချက်မှာတော်မဲ့ဆရာရဲ့သူတို့တောင်းဆိုလိုက်ရလုံလုံးဝကြီးပါတယ်ကျွန်တော်ဆရာမျက်မမြင်ဒုက္ခိတာတယောက်ဆိုလို့လမ်းမရမျက်မမြင်ဒုက္ခိတာမှမဟုတ်ပါဆရာဟုတ်ပါတယ်မောင်နေနိုင်ရေမောင်နေနိုင်လို့အစ်တန်းမျိုးနဲ့ဒီလိုမိန်းကလေးတယောက်ကိုအဲ့လောက်ကြီးအောက်ကြောင့်တော့ကြခံနေစရာမလိုပါဘူးကွာမောင်နေနိုင်ကိုဒီနဲ့လိုက်ဖက်မဲ့ဒီနဲ့အစ်တန်းရှိတဲ့မိန်းကလေးမျိုးလေးလေးကိုယ်တိုင်ရှာပေးပါမယ်အစ်တန်းဆိုတာဥစ္စာဒါနဆွေမျိုးတိုင်ဝိုင်းနဲ့မဆိုင်ဘူးအဲ့လိုပဲချစ်ဆိုတာလည်းဖန်တီးယူလို့မရရခဲ့မယ်ဆိုရင်လည်းအတူပဲဖြစ်မှာပါတကယ်နှလုံးသားပေါက်ဖွားလာတဲ့အချစ်စစ်တော့လုံးဝမဖြစ်နိုင်ဘူးကျွန်တော်ရဲ့အချစ်ကကျွန်တော်ချစ်တဲ့မိကလေးကိုမရရင်မနေနိုင်တဲ့အချစ်မျိုးပါကျွန်တော်ချစ်ရတဲ့သူအတွက်ဆိုရင်ဘာပဲပြေးဆက်ရပြေးဆက်ရတဲ့အချစ်မျိုးပါဗျာရှင်းရှင်းပြောမှာဗျာကျွန်တော်ချစ်ရတဲ့ချစ်သူအတွက်ဆိုရင်ကျွန်တော်အသက်ကိုတောင်ပြေးဆက်ရပါတယ်အဲ့တော့ဗျာသူတို့ဘက်ကတောင်းဆိုသမျှကိုကျွန်တော်ဘက်ကလက်ရောပါတယ်လို့အကြောင်းပြန်ပေးပါစဉ်းစားပါဦးဆရာရယ်အချစ်တော့နဲ့အဲ့လိုလက်ရောတာကတော့ဆရာမိုင်မဲလုံးဝကြပါတယ်တနေ့တည်းတည်းပြီးမြဲကိစ္စမဟုတ်ဘူးတော့ဆရာအတူတူနေသွားရမှာတစ်တလုံးစိတ်ဆင်းရဲသွားရမှာဆိုင်းမွန်ပြောတာမှန်နေမောင်နေနိုင်ကိုအဖြေပေးလိုက်တဲ့အမားတစ်ခုကြောင့်တစ်တလုံးပေးဆက်မယ်ဆိုရင်အချစ်ယူပြီးစဉ်းစားတဲ့နေမောင်နေနိုင်ကျွန်တော်သူ့ကိုချစ်တယ်ချစ်တာအရှင်ကိုတည်ကြတယ်ပြီးတော့ကျွန်တော်ဆုံးဖြတ်ချက်ကလည်းတည်ကြတယ်ဒါကြောင့်နောက်ထပ်ဘလောက်ပဲစဉ်းစားစဉ်းစားအဖြေရတော့ဒီလိုပဲတော့ပါအဲ့တော့လေးလေးကျွန်တော်ပြောတဲ့အတိုင်းပါစီစဉ်ပါကောင်းပြီကဲလေးလေးကိုခွင့်ပြုပါအခုလိုကျွန်တော်စီစဉ်ပေးတဲ့အတွက်လည်းလေးလေးကိုကျေးဇူးတင်ပါ范东爷，哎，大姐，喊你大姐嘛啦？好的了呀。你爹不老要啦嘞，你别老要啦嘞，我姑我爸妈你来，把老爹老女来生我毕业啦。没哩没哩，伢来点没过你哈。俺爹要要，俺爹要要，俺老俺没有。伢来哈，俺娘里面对来呀咯，哎呀，王大大路吧哈。俺来王大大路哈，我俺都生的苦嘛，太没咯，一直在卡表。生那么多好路哩哈。我就说，我你阿姨来开吧啦，我爸妈你来耍嘞，你地多啊不？高嘞高嘞，爱是点样高嘞？好点好点噻，毛奶奶那得米啊嘞，现在都当表啊路撇的，现在说嘞，说话嘞现在把道理哎。我说哎个老话没听呀，我不好你地吧嘞，我牛的嘛干你啊，哎个表个叫我汤家，汤我出来了，叫我十点露面。ငါမျိုးတွေကလည်းငါ့ကိုလက်မခံဘူးပြီးတော့နေရလည်းမရှိတော့ဘူးလေအဲ့ဒါနဲ့ရေကြီးရမြန်းလို့ရအလုပ်လိုက်ချင်တယ်ငါဒီမျိုးကိုရောက်လာတာငါလည်းနှစ်လို့ပါပဲဟာသူ့ရဲ့ရံကိုရှောင်ရင်းရှောင်ရင်းနဲ့ဒီမျိုးကိုရောက်လာတာဟာဟဲ့ဒီတခါတော့လေသူ့ဘဝမျက်မမြင်ဒုက္ခိတာဖြစ်နေပြီဟာငါ့ကိုလည်းလေထက်မြက်မိုးဆိုတော့မင်းကလေးတယောက်နေနေပဲသူသိတာသူ့တော့ငါတို့ဒီတခါကြောက်စရာမလိုတော့ဘူးဟာဒါပေမဲ့နေသူ့ရင်ခွင်ထဲဝင်ပြီသူ့ကိုပညာပေးမယ်ဆိုတဲ့စီစဉ်တော့ငါသဘောမကျဘူးကွာဟိုဆိုးလဲဆိုးရည်လဲဘာဖြစ်လို့လဲဆိုတော့ငါနင့်ကိုအရန်ချစ်ခဲ့ရတာဆိုတော့တဝင်လဲတူတယ်ဟာအစားတော့ဒီလောကကြီးထဲမှာငါနဲ့တော်လေးနဲ့နှစ်ယောက်တည်းရှိရာဆိုတော့ငါတို့နှစ်ယောက်တည်းတိုက်ဖို့စီစဉ်ထားတာဟာအခုတော့နေရာမမျှော်လင့်မဲ့ရောက်လာတာဆိုတော့ငါရန်ဝန်းတာရဲ့တိလားဟုတ်ပြီအခုငါစီစဉ်မှာနင်လဲပါအောင်ဘာစီစဉ်လဲပြောမှာဘောဟာအဲ့ဒီအစီအစဉ်ကသူ့ကြောင့်ဘွားပြက်ခဲ့ရတဲ့နေလဲကျင်းနှက်စီရမယ်အဲ့ဒါတော့နေယူထားလိုက်โอเคငါနေ့ကိုယူပါတယ်ငါနေ့ကိုအစွမ်းကုန်ကူလာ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 
เออเดี๋ยวดิโหลวดตาไม่ใช่อ่ะโหลุกอยู่อ่ะเนาะใช่ครับจ้ะไปมาครับผมไม่เล่นลวดตาดิผมไม่ผิดเลยนะอ๋อโอเคครับสิครับโหเออเดี๋ยวเราเนี่ยโหจนว่าดีซีซั่นไปเลยโหดิจนเอามาตะแกก็คานานาจี้ๆๆลุกขึ้นมาว่ะถ้าแม้โหจนเอาไอ้ชีสนี้เนี่ยดีอ่ะใส่ลงมาดูดิเนี่ยเว้ยโหใส่ลงเนี่ยนี่แหละโหลิลิโดฉ่ํามาเว้ยลุกขึ้นเลยสุดโหลุอิญชงไปลุกได้อ่ะโหลวดตาลิเองโหจนเอาขึ้นลงจ๋ามาแล้วเนาะใช่ๆๆพี่ปัวเนี่ยอารมณ์ดีตัวมาเลยเปียกกูเลยก็มาแล้วใช่ๆๆพี่ปัวเนี่ยอารมณ์ดีตัวมาเลยเปียกกูเลยก็มาแล้วถ้าเนี่ยเฮ้ตาสินนี่อ่ะเลยน้องจ๋าเลยจ้างาลีงาไม่ไผ่เป็นเนลาเมสรเอาจุติปิดา นี่เราเยอะสุดแล้วเนี่ยงาไม่ติดออกเลยเจ็บบ้างคู่นี่เราเต็มไปมาไม่เป็นมูนี่อะไรงาเอาอารมณ์มาแค่ไหนบ้างเนี่ยงาภาษาชี้เลยไม่มีเด็กขี้ตาเดียวกูนัดแท้มาสู้เรางาเอาตัวมีดมาสู้งามาเผ็ดดับไปเอ๊ะเลยนี่มันเช่นไรช้าตัวยังงาเอาลูกไปเทียนจับมาใช่ไหมกูสิโอลาเลยเอเดียวบาริชอบตัวเนี่ยเลยกูที่ใช้ไอ้แค่ไหนบ้างเนาะ เอาได้ไหมแต่เงี้ยจีล่ะยินดีเนี่ยงาอ้างส่งเอกันเลยล่ะขนาดนี้เลยเดี๋ยวงาลุยเนี่ยไม่เสร็จเลยคุณน่ะจ้าท่านใหญ่ที่ต้องไปเงี้ยจีตั้งแต่ไหนเนี่ยตั้งแต่ไหนบ้านเลยคุณนี่นะตั้งแต่ตีลูกอ๋อโอ้เชิงตะขาร้องอ่ะจีน้องเนี่ยไปไปเก็บเงินไม่สวยที่อะไรนั่นเนี่ยตู้นี่รู้ปะอ้าวสุเลยไม่ต้องสีห้องนี่เปลี่ยนตู้เลยรู้ไหมเพราะท้ายเดี๋ยวบอกจ้าตู้ใหญ่ร้องว่าอะไร อ๋อนี่แหละงั้นหลวงแม่ใช่มันมีเมาส์มาเนี่ยละโทรไปนี่หรอตัวอันนี้มาละเฮ้ซอรี่ป่ะฮะซอรี่ป่ะนี่หลวงแม่อ่านไม่จบไม่ตัวเลยฮะซอรี่น้องคนนี้ไหนใช่เลยจะน้องแกจะมาเล่าเป็นเงี้ยนะพี่เดี๋ยวหลวงพอทำไปไปพี่พี่เขาเรียกทำยังไงจะน้องส่งซีบันปีดาวกูอ่ะจะน้องส่งชมกูจะน่ารีอารมณ์จะน้องทารุยาวไปอ๋อโอ้อาบ้าต้องส่งมาเลย อะไรมาเลยจนว่าดีซ่าใส่มันเจ๋งอยู่เนี่ยแค่ทำเนี่ยงานนี้เอาตัวจุนลูกลาแกอะเนาะปาร์ตี้ลิบไปมันเปรี้ยวละนี่อะไรเล่าเบียร์มีดีโน่เชนในมิวในรามาเลยลูมีงาออกมาแน่เล่าท่าอะฮะปาร์ตี้ไม่ต้องชิงงาจี้กว่ามาหมาบ่อ๋อเอ้ยเข้าตาเว้ยน้องรักษาสอดีฮะเนาะเดี๋ยวอะไรฮะแต่แบบนี้มันปูบานเนี่ยนี่จ้ะงาตีแต่ยาใจปาร์ตี้จะเปรี้ยวเลยเว้ยนี่ไม่ใช่อะไรเปล่างานนี้ด้วยเอ้ยบาร์เว้ย อาสวยงานนี้จะเห็นคนในเล่าส่งไปดิพี่ออกมาอาการส่งสายขี้จะจับไหมโอเคเชื่อเลยว่านะเฮ้ไม่รู้เลยแต่สิงานนี้ปัจจุบันอุ้งส่งใจสิกะเอาไม่ได้มาละเอาไม่มาเลยฮะยังกูบ้าเนี่ยตะคุณตะคุณเปลี่ยวอะไรกันนี่แม่ด้วยไอ้นี่ไหนไม่ไหน อารมณ์จะเชื่อว่าดีกว่ามองมาเปลี่ยวแกเปลี่ยนดูอยู่งาจีนั่นเลยงาเล่นดูดูเว้ยฮะตัวโตอัดอาจจะเจอตัวนี้ตัวบัวร้องอารมณ์เลยตัวอาชีตลาตัวเสียชีตลาตัวอันไหนจะปูจากันตลาฮะอากูตัวใครยังไม่เล่นเลยจ้าวตัวเปียอ่างเงินได้แต่เฮ้ยนี่อะไรยาดาวชีน่ะเดี๋ยวเลยเดี๋ยวเลยยังไม่เปลี่ยวละเปลี่ยวอะไรตัวนี้เปลี่ยวเราบุ ดอลลี่อะไรเปลี่ยวอะไรตัวเปลี่ยวอะไรดอลลี่มีหนาเลยดอลลี่อ่ะแต่อาไม่ใช่เลยจ้าท่านพี่เองรู้ได้ไงเปลี่ยวแต่จะเป็นไหมเปลี่ยวยี่ห้อมาดูละไอ้รู้แบบบอกรู้ได้เปลี่ยวนี่จะเป็นไหมเปลี่ยวยี่ห้อมาดูเลยถ้าสุดดอลลี่อ่ะเปลี่ยวรอบเปลี่ยวเลยใจเปลี่ยวนี่ละบอกแต่มีมองในนายเปลี่ยวแค่ตัวแต่พี่รู้เนี่ยเปลี่ยนแค่ออกมาตัวมาเลยดอลลี่ดูดีอ่ะแต่งสีด้วยใบสลบไหมสำหรับแฟนตัวนี้แต่งไม่
ตะมีเลี้ยวไอ้นายยังเตชาเปียนพวกไปจ้าล่ะเสร็จจ้าว่าดอลลี่เอ้ยตะมีนะเอ้ยจนเอาอดันน่ะเปล่าได้นะเสียไอ้อะกูรอเสียมิงลาอยู่นี่แหละเฉยมาเสียหลูเมี้ยมๆดุกิดายเนี่ยตั้วบีปั้วมาแต่ฉินโลเด้เสร็จแล้วพิษหลูลุเลยยาเด้หลูหลูจ้าเด้มาชูๆนี่นี่เปล่าดอล่ะเช็ดหมู่ก้าวไล่ตาเสียเปล่าป่ะดิกว่าตูเปล่าได้อะไรนี่ไม่เอาซะ
ီတော့ငါသူ့ကိုစားပြီးကမ်းလိုက်ကလေးကလို့လည်းပြောပိုင်နေရှိတယ်လို့သူ့ကိုတီးပြခဲ့တာအဲ့တော့သူပြောချင်တယ်လို့ပြောပါစေမဟုတ်သေးပါဘူးဆရာရယ်လူလဲကောင်းမှာတန့်စင်ဆိုတဲ့ကောင်းနဲ့ဟီလာထနေတော့ဆရာကြည့်မြူနေမှာလားနောက်ပြီးတော့ तू တောင်းဆိုချက်ထဲမှာပါတယ်နော်ဆရာဒီချိန်မှာနောက်ဆိုချင်ဆုတ်လို့ရတယ်နော်ငါနောက်မဆုတ်ဘူးဆိုင်မှာသူငါရဲ့ဂုံတိတ်ခါကိုဘလောက်ပဲကြာအောင်လုပ်လို့ငါ့ကိုဘလောက်ပဲအရှက်ကွဲပါစေငါရှင်နေကွဲအောင်တော့ငါဘယ်တော့မှနောက်မဆုတ်ဘူးမင်းလည်းငါ့ကိုနောက်ဆုတ်ဖို့ဘယ်တော့မှမပြောပါနဲ့ဆိုင်မှာဖြစ်မှာဖြစ်ရလေဆရာရယ်အရင်တော့တော့ဆရာအချစ်ကြီးတာကိုကြည့်ပြီးအချစ်သူရဲ့ကောင်းစုပေးခြင်းခဲ့တယ်ပေးလည်းပေးခဲ့တယ်အခုတော့မိမန်းတည့်ရက်နဲ့စက်တိုးရက်နဲ့ဆရာအဖြစ်ကိုကြည့်ပြီးချစ်လူမိုက်စုပဲပေးခြင်းတော့တယ်ဗျာမင်းပြောချင်တာပြောပြီးလားဆိုင်မှာမင်းမတည်သေးတာတွေအများကြီးရှိသေးတယ်အခုမင်းခံစားနေရတာကိုလည်းမမကြည့်ဘူးပြီးတော့မင်းသူ့ဘောအမြင်ဆောင်ပြီးမုံတီးနေရအောင်လည်းငါမလိုလားဘူးတကယ်တော့သူငါဘောအခုလိုမျိုးလုပ်လို့ရအောင်သူ့ဘောဟာကြီးပြောအောင်ဖတ်တမင်ဖန်တီးပေးထားတာဗျာဓာတ်ရုပ်ဆရာတမင်ဖန်တီးခဲ့တာဆရာရဲ့ကိုယ့်ရုံဓာတ်နဲ့မုံမဲ့အဖြစ်ကိုဆရာကဘာဖြစ်လို့တမင်ဖန်တီးခဲ့တာလဲတကယ်တော့ငါမင်းထင်တယ်လို့မင်းမမြင်တရားမဟုတ်ဘူးဆိုင်မောငါဘဝအတွက်အရန်ရည်ကြီးတဲ့ကိစ္စတွေလုပ်ဖို့မင်းတို့တောင်ကအတိမပေးပဲနဲ့ဆရာဝန်နဲ့တိုင်ပင်ပြီအခုလို့မင်းမမြင်တရားအနေနဲ့ငါနေခဲ့တာဆရာမင်းသိအောင်သွားလားဆိုင်မောမအားပါနဲ့ကွာနောက်ထပ်ဒစ်ထက်အောဆရာတွေအများကြီးနဲ့မကြောက်အောင်ပါပါအရေးကြီးတာငါရဲ့ရည်ရွယ်ချက်တွေမှအောင်မြင်ခင်မှာဒီကိစ္စအမင်းဘသူ့ကိုမပြောမိပါသေးဘူး။အရာတော်မင်းကကတိပေးပါ။ပေးပါလေဆရာကြီး။ပေးပါလေ။ငါရှိမှသူလှုပ်ချင်အောင်လုပ်ပြီ။ပြုံးပြောနေတဲ့သူ့ရဲ့မျက်နှာလေးကို။ပြရစီကွာ။ဆန်နေ။မဟင်းဝဲရောဆိုရင်လာကွာ။တော်ကြာတစ်ခုလိုနေမှပြင်ထက်မြက်ကသူ့တကင်ချင်းတွေကိုဖြစ်တယ်လို့အဲ့ခံပါတယ်ဆိုပြီးတော့ငါ့ကိုစိတ်ကူးနေပါဦးမယ်ကွာ။ဆုံးပါတယ်ဆရာကြီး။ကဘာကျော်စပုံမှုတွေရဲ့လက်ရံနဲ့တထထဖြစ်စီရမလို့ကျွန်တော်အာဝခံပါတယ်။ဟင်းမွေးတွေရဲ့စုံချက်ကတော့ဖုံးပြီးပွက်တဲ့တောင်တားတယ်ဗျို့။ဆရာရဲ့ထက်မြက်မှုနဲ့ဧည့်သည်တွေဂရုံတုံးပြီးမက်တီလိုက်ရှင်တော့ငွတ်ပြလို့ရတယ်။အာရောင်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 ။ကျွန်တော်တို့ဂရုံတုံးနဲ့တုံးမှာကွာ။ဘုံဟာရဲ့ချစ်သူထက်မြက်လေးကိုဂရုံတုံးခိုင်းပါနဲ့။ဘာဖြစ်လို့လဲဆရာရဲ့။ဆရာရဲ့ထက်မြက်မှုကဂရုံလေးနဲ့တောင်လှနေမှာ။ဘာဖြစ်လို့လဲဆိုတော့သူကအတ္တမန္တသိကြီးတယ်လေ။အဲ့ဒီအတ္တမန္တတွေကဂရုံလေးကထွက်ပြီးအဲ့ဒီဂရုံလေးကပြောင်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 နဲ့လက်လက်တောင်ထနေမှာမင်းရလေကွာငါချစ်သူလေးကိုအဲ့လိုမပြောပါနဲ့ကွာဟိုသူ့မာနာရထွက်တာအရင်ကြည့်ဘူးဟိုမင်းကတော့တုံးလိုက်ခါကြမှာငါနဲ့ညားတဲ့ခါငါရင်ဝင်နဲ့လာနေငါဘာရသွားမှာပေါ့ကွာဒီဆရာတွေဘာရသဘောကြဟာမမလေးထိုင်ပြားထိုင်ဘာလို့လဲကြည့်ပါဦးခင်းပွဲတွေမစုံရင်ဆရာမမလေးစိတ်ညုံညင်နေမှာသလိုစိုးရိမ်နေတာကျမစိတ်ဆိုးတတ်ပါဦးအခုစဉ်းစားထားရတယ်အားလုံးပြည့်စုံပါတယ်အော်ပြကျမရဲ့အထူးအသည်ဆိုတာလည်းအများကြီးဟုတ်ပါတော့ပြန်ခဲ့ပါဟိုဒါများကြုံမပြောမမလေးကျွန်တော်မှတော့စီစဉ်လိုက်ရတာဖက်ဖက်ကူမောလို့ဩဆိုင်မောဟိုမင်းဖက်ဖက်မောကအရင်ကြီးပါကွာထက်မြက်အစဉ်ပြေကအရေးကြီးပါတယ်ဩထားနေထက်မြက်ဟိုအထူးအသည်ဆိုတာဘူးလဲဆက်ဆက်ပွဲနေရလာတဲ့ထက်မြက်အခြေဆုံးတန်ငယ်ချင်းတန့်စင်ဟာတန့်စင်သူ့ပဲဟိုဆက်ဆက်ပွဲနေရတော့လည်းသူ့အိတ်ခံပဲလုပ်ပြီးပြီဟုတ်တယ်လေအိညာလည်းထက်မြက်ကကြွေးမလို့ပါဘူးသူကအတင်းကြွေးသွားလေအဲ့မို့လို့သူ့အတွက်အခုတပွဲပြန်ပြီးကြွေးရပါလေမကျေနပ်လို့လားအာမဟုတ်ပါဘူးကိုကထက်မြက်တွေလိုအပ်တာမှန်တယ်များကိုဖြည့်ဆည်းပေးမယ်လို့ဆုံးဖြတ်ထားတယ်လို့ပြောပါအခုလို့မေးတာလေသိချင်အောင်တက်တက်ပါဟယ်လိုထက်မြက်ဟမ်အေးဘာလို့ခုနောက်မှရတာဟုတ်လားငါနေ့ကိုနေ့စီပန်းကိုလက်ဆောင်ပန်းတိုင်နဲ့ဝင်ကြည့်နေလို့ငါနေ့စီပန်းအရန်ကြိုက်တာဟာငါမျက်နှိုးတဲ့နေ့စီပန်းကိုငါ့ကိုလက်ဆောင်ပေးမယ်ဆိုတော့နေ့ရက်စေးနိုင်ပြတာငါအတိမတ်မပြုတ်လို့မရတော့ဘူးပေါ့တိနေတယ်လေငါလည်းနေ့ရက်စေးနာရီမြစ်တာတွေကိုအတိမတ်ပြုတ်တာခံရလို့အခုလိုလုလိုက်တာပေါ့ဟာစကားတော်တက်တယ်အော်ကိုနေနိုင်လူဆောင်ပြီးဆိုတော့ထမင်းစားပွဲလေးစားလိုက်ကြရအောင်ဆောင်
လိုတာတွေကိုလေးမနေလုပ်ပေးနိုင်နော်ငါတို့ကစကားပြောနေမှာဆိုတော့ချင်းစားဆောင်ရအားလာလို့ရပါတယ်မမလေးဒီကိုရေကျွန်တော်ဆရာကျွန်တော်လုပ်ပေးနေကြပြောနေနော်ပြောပါဟာဒီသားလေးကတော့အားစားပြောညအနာမောင်အယိုကြီးတို့ဆောင်းနေတဲ့ရုပ်ဆိုးတဲ့ဟဲ့တော့ဟာညနာအားရပါရစာဟောဆက်မြတ်ဟိုငငယ်တော့ကနေနေမွေးနေပါငါနေ့တိပန်းလေးလေးဆောင်းပေးပြန်တယ်မမေ့သေးလားမမေ့ရပါဟာညကလေအမြတ်တနုံးနဲ့ပေးရနှင်းစီပန်းစီလက်ဆောင်လေးကိုလေဟိုအယုတ်တမကောင်အောင်ကြိုင်ဆိုတဲ့ကောင်လေယူဝိပြက်စီပြက်တာလေအတားမမမေ့အဲ့ကောင်သေလောက်အောင်လည်းမလုပ်ဘူးအခုနေညလေအဲ့ကောင်ပြန်တွေ့လာတော့လေပါးတွေကိုဘဲပြန်းညာပြန်တက်စီရိုက်ပြီးတော့လေတစားစီကိုဆွဲဖြက်ပြက်အဲ့လောက်ကြီးအောင်လားဟာဒီချက်တော့ကိုသေးတယ်နေငေါငါမန်းတည်ရနေမတည်ချောင်ဆောင်ပြီးငါအသေးရေတစားစီဖြစ်အောင်ဆွဲပြဲနေတာဟာတိပါတယ်ဟာဟာလေလေနေရင်လည်းအမုံတွေပြီးပါစေတော့ကြီးပါစေတော့ဆိုပြီးငါမတိကြောင်ဆောင်ပေးနေတာပါနေမုံအားရှိတဲ့လောက်သာမုံလိုက်ပါတော့ဟာမုံလိုက်ပါတော့ကောင်းလိုက်တဲ့ကိချက်ဟာအခုအောင်ပွဲရတယ်ပထမအောင်ပွဲတောင်ပိုချိုမြင်သေးတယ်နေနိုင်ဆိုတဲ့ကောင်ကျကြီးလဲလိမ့်သားဆိုငြိမ်ကြသွားတာမြတ်အခုဒီမျက်စိတည်းအောင်မထွက်ဘူးဟာတန်တရားတပတ်လဲတယ်ဆိုတာဒါမျိုးပေါ့ဟာအခုသူ့ခံရမယ့်အလှည့်ပြန်ရောက်ပြီလေဟွအခုချိန်တော့ဆိုရင်လေသူငါ့ကိုကမ်းလှမ်းခဲ့တာငါ့ကိုစိတ်ဆက်ခဲ့တာမှားလေခြင်းဆိုပြီးကောင်းကောင်းကြီးလောင်တားရမယ်လောက်ပြီဟာတိတ်တည်ကြတာပေါ့ဟာဒီကောင်မျက်မှန်အမေကြီးတက်ထားလို့ပေါ့အဲ့မျက်မှန်လာမတက်တိုင်းဒီကောင်ရဲ့မျက်လုံးထဲမှာမျက်ရည်တွေဝဲနေမှာတေးကြတယ်ပန်းသွေးနေသူရဲ့မျက်ရည်တွေကိုမြင်ပြီးတော့သွားမသနာနဲ့တော့ဒီကောင်ကအတ္တကြီးတယ်လို့မာယာလည်းအယံ့များတယ်နားစမှာဟာဒင်းနဲ့ပတ်သက်လာရင်လေငါနှလုံးသားရဲ့သနာတဲ့စိတ်တွေကိုအယောင်ပြောင်းမိတာတယ်သူ့အတွက်လေနာကြီးတဲ့စိတ်မုန်းတိတဲ့စိတ်တွေပဲငါအချင်းပြစ်မှုထားတာအဲ့ဒါအကောင်းဆုံးပဲပျော်ညံ့တဲ့နေရဲ့စိတ်ကြောင့်ရည်ရွယ်ချက်တွေပြောင်းသွားမှဆိုလို့ငါသတိပေးနေတာအခုလိုသတိပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ဟာဟောဒါလေးဒါလေးအော်ဘာလဲသမီးဟာဘာလဲရလဲသမီးရအောင်ပွဲတဲ့ကိုနားမထောင်ဘူးနဲ့ဘာလို့စဉ်းစားနေရလဲဟိုဘာမှမစဉ်းစားပါဘူးသမီးရပြောင်းလဲတတ်တဲ့ကံကြမ္မာနဲ့လူတွေရဲ့စိတ်အကြောင်းစဉ်းစားနေတာပါစဉ်းစားမနေပါနဲ့ဒေါ်လေးရအခုဆိုရင်လေဒေါ်လေးပေးတဲ့အကြံကြောင့်အဲ့နေနိုင်ဆိုတဲ့ကောင်ကိုသမီးတို့လှလှပပကြီးကိုအနိုင်ရနေပြီအဲ့တော့လေဒေါ်လေးကိုကျေးဇူးအများကြီးတင်တယ်ငါတို့ရဲ့နောက်ဆုံးတိုက်ကွက်ဖြစ်တယ်နေနဲ့ငါနဲ့ခူးပြေးသွားပြီဆိုတဲ့တိုက်ကွက်ကိုထုတ်သုံးလိုက်ရင်နေတိုင်းယူများယူသွားမှာမသိဘူးလို့စိတ်မလို့ကြပါနဲ့ခလေးတို့ရေတိုက်ပွဲတပွဲပဲဖြစ်ဖြစ်ကြိုက်မွဲတပွဲပဲဖြစ်ဖြစ်ငါအသာစီးရရတယ်ဆိုပြီးလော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 နဲ့တိုက်နေအနိုင်ရနေအရှုံးဖြစ်သွားတတ်တယ်ကွအချိန်ယူရေးစောင့်ကြည့်ပါအောင်ကွဟုတ်တယ်ဟာဒေါ်လေးပြောတာမှန်တယ်ငါတို့ဒီပွဲကိုဒီလောက်ချိန်အတူတူလေးနဲ့အဆုံးသတ်လို့မဖြစ်ဘူးဒင်းကြောင်ငါအနေနဲ့အရရက်ကိုရှောင်ပြေးခဲ့ရတဲ့ဒုက္ခတွေနဲ့ကာမီအောင်လှလှပပကြီးတို့ပညာထပ်ပေးမှကိုဖြစ်မှာအဲ့ဒါဆိုလေနောက်ဆုံးတိုက်ပွဲမဆရင်ဂျားပွဲလေးတွေကရင်နဲ့နေနိုင်ရဲ့မျက်ရည်တွေအရသာခံကြည့်ကြတော့သိခံစားနေရလားဆရာဒီကွာသူချင်ဒီပန်းသူရောဘာဘောအမုန်းနေလည်းမကုန်သေးဘူးအညိုးတွေလည်းမပြေသေးဘူးကွာအားကြီးပြပါသူငါဘောဘလောက်ပဲမုန်းမောဘာချစ်တရားသူ့ဘောမှာဘယ်တော့မှမပြောင်းလဲပါချစ်ဆရာကြီးချစ်ဆရာတော့အသေးခံပြီးချစ်အသေးဝက်ခံပြီးချစ်ဆရာအချစ်ဆုံးမိန်မယိုင်းရတော့ခုလောက်ဆိုဆရာကိုငတော်ကြီးငပေါ်ကြီးငအားကြီးဆိုပြီးလောင်ပြောင်ပြီးအောင်ဝက်ခံနေလောက်ပြီဟုတ်တယ်မောင်နေလားမင်းသိချစ်တဲ့ကောင်းမလေးကသိပြီးတော့မုံမမှန်ဘူးကွာအချိန်ရှိတော့နောက်ဆုတ်လိုက်ပါလားကွာကျွန်တော်ကိုကျွန်တော်တော်တော်ခံနိုင်ရှိတဲ့လူလို့ထင်တာတကယ်တမ်းကြုံလာတော့ကျွန်တော်တော်တော်ခံနိုင်မရှိဘူးကွာအဲ့ဒါဆိုရင်လေဒ
ลีลีสกาวน้าถองในนี้แหละละทับผู้เกษาผิดไล่ไปแล้วกูจะมาช่วยซะบ่มั้ยจนเราส่งเพชรผู้ด้วยจนเราเฉินนี้เนี่ยรอไปบ่ดิ มาหลูลาหนุบเสร็จแล้วใช่ลาหนุบเสร็จอ่ะคุณนายไปตัวหนุบเลยสิบปีแล้วเปล่าขี้ตะคูสู้มาแล้วบลาจ๋าเหมือนสู้อ่ะจนเราโกไดแล้วไม่ติดถ้าจะขี้ไม่ตั้วแกมาถ้าเมียกูเล็ดส่องตะคูไปจินมาเนี่ยจุบละแกอ่ะเจซุจะมาไอ้คุณนายเนี่ยคุณนายอ่ะอปั้นเพียขี้ตั้วล่ะถ้าเมียกูเราจูไปติไม่เป็นอติไปอยู่เนี่ยไม่กล้าหรอก ขอร้องขอตั้วเจนน่ะแต่แม้ถ้าเมียไม่ไล่ผู้สู้ล่ะจริงๆบ่ตีนี่แหละด้วยไม่ขอรอดล่ะบาตะเกลือเมียถ้าเมียไล่มั้ยสู้ยขี้เซียนเอาเปียงไล่มั้ยดิบ่รู้แหละถ้าเมียอ๋อย่าบาเด้คุณนายอิสิสินไดแม้ตั้วไล่บาบ่บาเมีย ถ้าทำเนี่ยด้วยว่าจุบไปใส่เนี่ยไปใส่หมู่ริอาลองถ้าเนี่ยเนี่ยเลยเปลี่ยนไปถ่ายใส่ตรงนั้นจนเราเนี่ยเอาไว้ซีซั่นไปเลยจนเราเพียบไปบ่าเลยจนเราก็โทษเสียละหมัดดิอาลองโทษไปบ่าเลย ถ้าทำเนี่ยด้วยจะน้อยน้องส่งเลยสาวมาทำเนี่ยจีนนั่นเลยเนี่ยลูกเลยจะน้องมีอะไรมาเลยจะน้องทำเนี่ยก็ปีไปน้องเสกเข้าไปเลยทำเนี่ยยามมองนี่เลยจะน้องมีหนาวเบ็ดดอมมาเบ็นยามมามามีเสียบ่าวเก๋เปลี่ยนจ้า ดอลลี่พาพี่คนนั้นเลยดอลลี่พาพี่คนนั้นเลยเชื่อจูโกจริงสุดละไอ้เราพูดอะไรตมีตมีตู้ติ่งมองเดี๋ยวมันติดลูกตู้สู้สุดเชื่อไปเลยจ้าไม่เข้าหูดอลลี่ไม่เข้าหูตมีโลจินาจีโลเชนเนี่ยจีโลปองจะมีไม่เข้าหูตมีอะไรไม่รู้ปองจะมีอะไรจินา ดอลลี่ถ้าสมมติเราปกติมีอะไรตอนนี้ไม่เบียดอะบุตอนนี้ไม่เบียดอะดอลลี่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 เบียดอะดอลลี่ตอนนี้ไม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 ่เบียดอะดอลลี่
nên nên là là đâu khác cả bị chia ra đấy bùa, bị mình mãi mãi yêu cả người đấy bùa rồi, cho nên biết đâu vậy là, tao biết thế luôn bà quê, thì cái đó nói, tao biết phải sống với nó, tao biết từ lúc anh ấy sát thoát thành thế cái này, tao biết rồi sẽ mất cha luôn, à phải học lại đó bùa, cho nên tôi cố lại thế này đó bà quê, cho nên tôi cố lại thế về lại đó. Không bao giờ tâm ý vậy. Đôi lúc bên này ai ai, anh xem bên bên này mà, tụi nó cũng như là xem bên này đó. Tụi nó tâm ý bên nào mà, nên là xin đi cái đó.
တိတ်တခုလေးတမီးကိုချစ်နေရှာတာပါကွယ်ဒါကြောင့်သူဟာတမီးမေနေရာရောက်ရောက်သိနေခဲ့တာဟုတ်တော်လေးဟာသူမျက်စိမမြင်ပါသူ့ဒုက္ခပေးမဲ့အကြောင်းတမီးကိုဘာလို့ပေးခဲ့ရတာလဲအစကတော့လေတမီးမောင်နေတဲ့ရင်ဝင်ထဲကိုဘလို့ပုံစံမျိုးနဲ့ပဲရောက်ရောက်ရောက်သွားဖို့အရေးကြီးတယ်ဆိုပြီးတော်လေးစီစဉ်ခဲ့တာပါကွယ်ယူပြီးတဲ့အချိန်ကျမှမောင်နေနိုင်အချစ်ကိုနားလေပြီးချစ်သွားလိမ့်မယ်လို့ထင်ထားခဲ့တာအဲ့ဒီအချိန်မှာတမီးလေးကမောင်တန့်စင်နဲ့ပြန်ပေါင်းမိပြီးထင်နိုင်ကြတော့ပြဿနာလေးပိုရှုပ်ကုန်တော့တာပေါ့တမီးရဲ့သူဘလောက်ခံစားသွားမလဲမသိပါဘူးကွယ်သူဒီတခါဖယ်သွားမယ်ဆိုတာဒေါ်လေးကိုတော့ပြောမသွားပါဘူးဒီအစီအစဉ်တော့ဒေါ်လေးခုမှသိရတာပါကွယ်နေနေရောဟုတ်လားကျိုးစရာပိုင်ဆိုင်တာအလုံးခမရလွှဲပေးပြီလေခမရဘာတက်လို့ရင်းသေးလို့လဲကျမမှားသွားပါတယ်ကျမအခုဒီလိုလာတာလဲကျမရဲ့အမားတို့တောင်းမှန်ပြီသူရဲ့ပိုင်ဆိုင်မှုတွေကိုသူ့ကိုပြန်အပ်ချင်လို့ပါသွားပြီဗျာခမရတို့အလားကောင်းပေမဲ့အခါတောင်းသွားပြီဗျာကျုပ်ရမရှိတော့ဖတ်သွားပြီဗျာရှင်သူဘယ်ဖတ်သွားလဲသူဘယ်သွားလာလဲကျွန်တော်လည်းမသိဘူးဗျာဘလုံးမေးမေးမဖြစ်ဘူးဗျာကျွန်တော်အတန်တန်လိုက်ပြရသည်လို့ပြောတာလည်းလက်မခံဘူးနောက်ဆုံးတော့ကျွန်တော်ညာတာပါတင်းနဲ့ရံမှုအောင်တိုက်ပြီးကျွန်တော်မောက်မှဖတ်သွားတာပဲဗျာကျွန်တော်လည်းနေရာနဲ့ကိုလိုက်ချပြီးပြီဘာမှရှာမတွေ့လို့ကျွန်တော်စိတ်ညစ်ညစ်နဲ့အရက်ဆက်တောင်းနေတာเสียเอ๋ยฉิดแต่ฉิซงญาอมิมันณียะบิเสียโหลาเม็นณีบิญาจนบลุพี่อ่ะมาแลจนบลุพี่อ่ะมาแลตั้วจาเปียขะแนโลตั้วจาอกบลาเม็นณีละอกบั่วตั้วเปียเข้าบ่ตะมี้เยဖြစ်ပြီးတာတွေဘာမှစိတ်ကောင်းဖြစ်မနေတော့နော်သူစေတနာနဲ့သူ့အချစ်ကိုတမီးနားလေပြီဆိုရင်သူထားခဲ့တဲ့လုပ်ငန်းတွေကိုတိုးတက်ကြီးပွားအောင်လုပ်ပြီးမပျက်စီးအောင်ထိသိမ့်လို့ပဲရှိတော့တယ်သွေးအေးတော့မှာပဲသူ့ကိုလိုက်ရှာကြတာမဟုတ်သေးဘူးနော်ငါတသက်လုံးလောက်ရကြီးအုပ်လာခဲ့တဲ့လုပ်ငန်းဟိုကောင်နင်းတယ်ဆိုတဲ့ကောင်စောက်ယူထားရနဲ့ဟိုကောင်ကလည်းထောက်ချောက်သွားပြီငါစားပုတ်တွေကိုပိတ်သွားပြီကွာเสียเหรอโรงงานนี่กองเราไอ้กองมาละแท้ยောက်ไปเลยไอ้กองมาบ้ามาไม่หลุดตัดป่าวอเฉยนั่นเสียไว้อู้ซี้อ่ะฮะตู้มล้ากว่าอะยังงัดฉี่งัดแหละนินไหนสุดแล้วกองอ่ะงาเปียวซะเหมียวยุบงาปี้ซะเหมียวเว้ยอยู่แก่ล่ะอะกูไอ้กองมาอ่ะดิงารู้แน่เลยลูกนินแน่ไปซะซะเหมียวอ้าลงไปเต็งซ้ออ่ะดิกองมางาเปียวซะเหมียวอลุดกูเนี่ยยุบมามล่ะงารู้เปลี่ยนมาค้านให้หน่อกั่นกองငါတို့လက်ထက်ရပိုင်ခွင့်နေသူများလက်ထက်ရောက်သွားတာတော့ငားတယ်ကွာအဲ့ဒီလောက်လဲစိတ်တက်မကြပါနဲ့ဆရာရဲ့ခေါတော့ကဆရာကိုတိုင်ဒီစီတွေခို့ထုတ်လို့လူမိသွားတော့ကတထဲမရိပ်မိအောင်လို့ဆရာကိုတိုင်ခွင်းစင်ငယ်သေးတာပဲအခုလဲပညာရှိနီးသုံးပြီးဒီကောင်မကိုပတ်ထုတ်လိုက်ရင်ဒီလုပ်ငန်းနဲ့အလုံးဆရာလက်ထက်ရောက်လာမှာပဲမဟုတ်လားဟာဒီကောင်မကိုပတ်ထုတ်တာလွယ်တယ်ကွာပိုင်ဆိုင်မှုစာချုပ်စာတမ်းတွေကဒီကောင်မလက်ထက်မှာအယူရဲ့အဲ့ဒါရေးကြည့်တာအဲ့ဒါဆိုရင်လည်းဆရာရဲ့ไอ้สาจุฎีเปลี่ยนยาตะนี้เนี่ยจู้ซ่าไล่มิ้นโดပြောတာလွယ်လိုက်တာကွာအဲ့ဒီတင်းတင်းကြီးဆိုတာဘာကိုပြောတာလဲကဲမင်းတော့အုံတော်လေးနဲ့ပြောကြည့်စမ်းကွာပြောကြည့်စမ်းဒါလည်းအုံတော်ချောက်ခံပြီးတော့ခေါင်းနေသိစားမလို့ဟဲ့ဟာမင်းထမြန်မျိုးပေးသားမှာကပိကြောင်တဲ့កောင်မဟုတ်လားမင်းဒီတင်ရကိုဘယ်လိုလုပ်သိပြီးတော့လိုက်လာလဲကျုပ်ခင်ဗျားတို့ဝင်သွားတော့တွေ့လိုက်တခုတော့ထူးခြားมาပဲဆိုပြီးတော့လိုက်ဝင်လာကျုပ်ကခင်ဗျားရင်လို့မဟုတ်ပါဘူးမိတ်ဆွေပါမင်းငါဘယ်ကြိုက်တာဒီယုံရမှာလဲကျုပ်ရှည်ရှည်ဝဲဝဲတိတ်မပြောချင်ခင်ဗျားတို့တိတာတဲ့ထက်မြက်မိုးဆိုတဲ့မိန်းမကို
班对应的所在不话的就把 like 了。我讲你呢要就吵架个的不话别开。哎，我他们母呢变对了，你呢我臭改呢呢，气你要你路，沙包唧唧呢也没拉住，就个威龙个。不他妈的，哎狗妈啊，就因为那边变要拉路路夸路路呢。你那些白菜的伢必须的阿龙都拉出来笑我，你那嘛你那，你那有嘛七八的说的爱对你拉臭你了，就看伢路那拉不帮了，谢米了。他们无，他们无，你搞嘛？我天天来那不会叫死也搞你吧？你怎么？你呀，我路那不帮没说了，你呀把大王爷。哎，干嘛啊？就当那垃圾块有年年收不完，都那旧家嘛，但有些垃圾都捡不完。哎，那我东差不多，哎，干嘛？别有没爱要，就把头拉没，哎，就大碗有没摆没？给啥为啥的比玩意？就也是没，就看啥款，别别哒哒低级。俺也没地里啊，阿罗尼面皮实啊。明白个都保住了，所以老王面子上了。你那爷，你看俺爸爸，俺奶奶拉拉吃开的呀。俺咯，俺有几几年没见面了。阿哥，俺阿妈在哪里有地位？阿妈你一段来请假了，你看阿伟又出大个病了。连白的又要了，把你骗来不了。班长哎，班长哎，班长哎，你妈那老变味了哈？老太婆给啥表没送呢？你变了？我生意来钱忙，我皮鞋穿不皮完的哈。阿婆，我阿爹家变啥被纠缠了？你阿娘啊，别听说来着，你那个娘眼光里吧哈，阿姑来着，你有闹些比不打了么？么今年你也是有两双刀了，阿是听讲那比的。听讲，阿是听讲嘞。你有上班了嘞，且不然比你来你的娘阿弟给。你那时间娘没弟给比下啦？好的呀，阿那叫你玩大样子用阿拉表了，你用阿新娘罗开什么？这边老等你。对吧？我你那些人聊，我讲我面不要办了。哪个人来不嘛？我等下见。哎，俺俩都当面在给咱面试的哈。俺俩说，俺俩不是多家买的。哦，看看哪里哈？庄里边来些布的嘛，是龙岗三十号里边给拿的，看哪里了？站起。你表嘞？你那些也是你欠的嘛啦？好点嘞，都欠的嘛些。你呀嘞，你那地方是啥么？你家对你呀啦？你那地方没事，没对面那边地方事的。是。你我讲是干么么么表情？你那年是俺家那的，白山木沙洲沙的，你好背。你啥不到不着，俺路时间没。俺路嘛没分，你聊天毛毛时间的时候呢哦，以前俺那转好送钱。但是，你俺我见的是人家地又好啦。俺娘有病，这当妈多来的啦！你这当熬得咋来路？大婶，你有俺十个人路不着地，好难拉毛乌。俺找那白木拉么白木，俺那白表。那白木，这妈都还是人牛买路，来点个拉么好不？这妈找那这妈，都找么对路，谁在开啦？哎，我都没想到白马嘞，
tuh ya si zaini ule, si no lo luar malah tau, lo apa benai mu? Kau mili, ni bagai titi jani malu le, apa kah piat tabi arum, tabi me, ya kau mah bi titi siapa kau ni, ni ya wini ule, di dalam ngah kau apa benai, ngah ini wini mah, wow titi mah, ni ya wini ni kena, ngah kau benai, lada. เนี่ยเป็นตัวเองเลยกูรู้เลยนี่นะไม่ดีเนี่ยบุรุษเลยมีเป็นตัวเองเขาขอพี่ว่าดีเนี่ยเอาลามเอสุราตีลูกงาจูซ่าเนี่ยถ้าส่วนมีการรู้จักกูจะต้องพี่ว่าละจ่ายเงินมึงก็จูซ่าเงินตีพี่ละที่มาอุบามีเขามีอะไรก็จะได้เจ้าสิวจูพอทุบหัวด้วยจูกูจูกันยังสองเดือนเลยเขามีตัวเราเยอะสุดเลยลูกจูกูเราเขามีเอาจูพี่เล็กๆเลยอะ ติดสาสีลุยงสูบีอ่ะเจ้าก็รักเขมียาวปงว่าแค่ทำไมแม่เขมียาวเจ้าเตะกูไปเลี้ยงเนี่ยคุยงานอยู่เจ้าไปเนี่ยไปซีเดียวไปเดินอยู่เนี่ยมะกาวเจ้าเตะเช็ดเนี่ยไปเดินอยู่ว่ะเขมียาวตะพูจูซ่าเขมียาวตัวเราเยอะมากเลยลูกเฮาเด้อะกูไม่ง่ายเจ้าเนี่ยตีตัวไปสุดหรอไม่เอาเลยเช่นทารุเมียเราเฮาเด้ ยอมมาส่งเลยไปลูกชายตัวเลยนี่สิเดี๋ยวนี้นี่สิเดี๋ยวจะเอามางาชิบเนี่ยเต็มหัวเทียนหรือวะอาจารย์งาทัดตัวผมเส้นนั้นนี่ละนี่เอ๋อลูกพี่มาละนี่เจ้างามาอันนี้เดี๋ยวเราเมียนี่ละนี่งาเดี๋ยวเทท้าตัวมันดูละโอ้อาจารย์เนี่ยมาอันนี้สิเนี่ยเข้าละเข้าเดี๋ยวนี้งาบัวเกะฮาระจะเกะรองาเนี่ยไงนายมั่วผู้นี่ตางาไงนาย เนี่ยงาบัวเอาเช่าไก่ทาระงาเป็นเนี่ยยาวๆบาเป็นลูกๆนี่เอ็งกองน้องตีเนี่ยเลยอะไรงาบัวเอาเช่าไก่มูจูซาดำหูหรือบาเลยเปียวมาหูเปล่าเป็นตัวเองงาเนี่ยบัวเอาเช่าไก่น้ำหูเปล่าเนี่ยพอมาใจยอมแอนเนี่ยก้าวไปปีละบ่าโบเรียบยอมดีบ้านเนี่ยอะคุเลยนี่เปียสีเดียวงาเอาเทงเทงไฮมีนี่เบลทั่วตัวบูเจนซีเนี่ยเลยนี่ต่างงาหน้ามามันดีอุ้ยนี่เปียสีเดียวงาเทงไปไหนบ่าหูงาเนี่ยหน้ามันเนี่ยไหม เดี๋ยวเลยนี่ไปใส่เนี่ยพี่สิเด็กกงลงเงาเลยไปไล่ลูกเงาพ่อไอ้พี่ส่งมาไปดูเนี่ยที่นี่ละงานมาไปบุรีบัวงานมาเจอในบุรีป่าวเวนเจมางานไปดูอากูบินี่เนี่ยมาเลยงานน้ามานี่สิเนี่ยมาพี่มาบอกลูกงานนี่น้ามานี่ลูกเชี่ยไม่ยอมงานมาเชื่อพี่มาไม่ได้นะปั้นตัวมันนี่นายเล็กเชื่อบอกค่ะปั้นตัวคุณนี่ปลุกอะไรจ้าเลยฮะเขาเดินนี่นาย เนี่ยชิดเดียวแต่ผมมาทำมีเบอันยูดีในยันโลกแกมีเยอะด้วยเนี่ยงาตั้งมันเนี่ยเนาะจริงนั่นแหละ
นี่ต้องมาบุญยาเลยฮะมันนี่เลยนะงาเนี่ยอันนี้แหละนายโลจินี่อะไรฮะเลยนี่อันนี้แหละชมบีจินี่กันเราอะฮะบางทีเราจะตีกันกูชิดเด็ดชิดดูเลยลูกเอ็นสานาเรียวอันนี้แหละพี่สีบีจินี่บอกงาเลยเนี่ยอันนี้แหละนายโลจินี่นะบางทีเราเลยตีกันนี่งาปอมาบ้านเราที่ใช้ชีตีกันนายเลยสุดเอาตีเชลุปั้นตัวเย่เอาเดี๋ยวนี้นายนี่แหละชิดยาง่ายอะมองเนี่ยนายอยู่ตัวบาบีฮะนี่ปอมาทักเกเรอะมองนี่เนี่ยมาอะกูชิดเนี่ยปีตัวบีว่าแต่ไหนนะปั้นตัวเย่อะกูเจียนซาบีเลยง่ายชิดเนี่ยเลยนี่บัวอารมณ์ปีตัวอาสิเมย์ลูกอาเกดีปีเลย